ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရဗုဒ္ဓမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်25ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောငါဟုသောတက္ကရာဒိဋ္ဌိပြုံရန်ရှင်ခမကဥပမာပြတရားတော်တောကြောင့်မှနေတယ်ဘောတံမေပြင်းနဲ့နဂါဟုလို့ဝေးတဲ့နေရာမှာရှင်ခေမကကတောကြောင့်မှတယောက်ထဲသွားနေတယ်အဲ့ဒီနေတဲ့ပုဂ္ဂိုလ်ကအနာဂံပုဂ္ဂိုလ်လို့မှတ်ရအောင်။တပါးနဲ့နေတဲ့ပုဂ္ဂိုလ်ကအနာဂံပုဂ္ဂိုလ်လို့မှတ်ထားပါ။အဲ့ဒါ6ပါး60သောယံကြီးတွေကဝါလဲကြည့်တယ်အသက်ရွယ်လေးလဲကြည့်ကြ။ပုထုဇဉ်ယံကြီးတွေဖြစ်ပြီးတကလားနေတယ်။အဲ့တော့ခေမကဆိုတာကသူကြောင့်လားမလဲဈေးပင်တကများလို့0ကြောင့်လို့ခေါ်တယ်အဲ့ဒီ0ကြောင့်မှာရှင်ခေမကကသရင်သုံးနေတယ်သုံးနေတဲ့ရှင်ခေမကကအနာဂံလို့မှတ်ထားကြပါမြတ်စွာဘုရားရှင်ကိုရမြတ်ကြီးတက္ကရာဒိဋ္ဌိခွာမှုကိုဖြင့်သောတာပန်တရားဟောနိုင်မှုပြောနိုင်မှုမှာအမတန်ပဲထူးခြားတဲ့ပုဂ္ဂိုလ်တူတယောက်ဖြစ်ပါတယ်အဲ့ဒါနဲ့ယံကြီးတွေကစိတ်ကူးကြရှင်ခေမကစီသွားပြီးတကတို့ယံကြီး60သွားပြီးတရားနာရလို့ရှိရင်လေအမှန်တန်ကောင်းမှာပဲတို့သောတာပန်ဒီမသရကနာကယန္တာဖြစ်ဖို့ရဆိုတော့သောတာပန်တီးပြီးလို့ရှိရင်ပြန်ဓမ္မကဆောင်သွားတာနဲ့အထူးအထောက်ရတယ်လို့မဟုတ်တော့ဘူးဓမ္မကပဲရွက်ဆောင်သွားတော့တာပဲသူသွားရမှာလေသူကြောင်းလေးက0ကြောင်းဆိုတော့ကျန်တပါးတဲ့နေတဲ့ကြောင်းဖြစ်လေသောကြောင့်ကျင်းချင်းလေးကျင်းချင်းလေးတို့ကသူဟောတဲ့တရားကိုနားကျင်လို့သူမေးမြန်းပြန်လို့ရှိရင်လည်းထိုင်စရာမရှိနေစရာမရှိအဲ့ဒီလိုစိတ်ကူးဖြစ်နေတာနဲ့ဒီယန္တိ60ထဲမှာဓာတကဆိုတဲ့ယန္တပါးကရှိသွားနိုင်လာနိုင်တဲ့ဓာတကဆိုတဲ့ယန္တကတကယ်ရှိတယ်လို့မှတ်ထားတယ်အဲ့ဒီဓာတကဆိုတဲ့ရံကိုလွတ်ပြီးတဲ့ကာလငါတို့ရှိဥစွာစကားရအောင်မေးဥမှာပဲလို့ဆိုပြီးတဲ့ကာလမေးခိုင်းလိုက်အဲ့ဒါနဲ့ပဲနဂါဟုလို့ရှိတဲ့ခီကောတမီပြီကနေပြီဓာတကဆိုတဲ့သွားနိုင်လာနိုင်တဲ့ရံကိုရှင်ခင်က0ကြောင့်မှသတင်းသုံးနေတဲ့ရှိလွတ်လိုက်ပါတယ်ဘယ်လိုလွတ်လိုက်ကြုံတော့မေးတဲ့အခါကျတော့ရှင်ဘုရားရံကြီး60ကရှင်ဘုရားကျမ်းမာပါရဲ့လားချမ်းသာပါရဲ့လားသွားပြီးတဲ့ကာလမေးကြကြလို့မေးခိုင်းလိုက်တယ်ဒီလိုမေးတဲ့အချိန်မှာဟိုရှင်ကေမကအနာဂံပုဂ္ဂိုလ်ကမမမကြမ်းဖြစ်နေတာနဲ့ပဲသွားမေးတဲ့ဓာတကကိုပြောလိုက်တယ်ငါရှင်ငါဝေဒနာကမသက်သာဘူးရှေ့သာတိုးနေတယ်နောက်မဆုတ်ဘူးငါဝေဒနာကရှေ့သာတိုးနေတယ်နောက်မဆုတ်ဘူးလို့ဒီလိုပြောလိုက်ဆိုလိုက်တဲ့အခါကျတော့ငါဆိုတာလေးကပါသွားတယ်သို့တော့အနာဂံပဲအနာဂံတော့အနာဂံမှာငါဆိုတာတော့ပါသွားတယ်ပါရာကရေဓမ္မတွေကမှတ်လိုက်ပါမသုံးမဖြစ်လို့မှတ်ပါဒိဋ္ဌိငါတော့မရှိပါဘူးလို့မှတ်ပါမာနငါရှိတယ်လို့မှတ်တယ်ဘယ်လိုမှတ်ကြမလဲဒိဋ္ဌိငါကတော့သူကအနာဂံတောင်တည်နေတဲ့ပုဂ္ဂိုလ်တူတယောက်ပဲတကကြွတကတဲ့တကအောင်လို့မာနငါတော့ရှိဒိဋ္ဌိငါမရှိဘူးအဲ့ဒီရင်သူကငါဝေဒနာကွာရှိတာတိုးနေတယ်နောက်သူမဆုတ်ဘူးကွာအဲ့လိုပဲယန်းကြီး60မင်းပြန်ပြီးပြောလိုက်တာပေါ့လို့ခိုင်းလိုက်တော့ဓာတကကနဂါဟုတ်ရှိတဲ့ခီးလာပြီးနဂါဟုတ်ရှိတဲ့ခီးပဲပြန်ပြီးတဲ့ကလာယန်းကြီးတွေသွားလျှောက်ရှင်ဗျာခေမကဆိုတဲ့ယန်းကတော့ဖြင့်ယောဂဝေဒနာလည်းဖြစ်နေတယ်ဗျအဲ့ဒါယောဂဝေဒနာလည်းမတက်သာဘူးရှေ့သာတိုးနေတယ်နောက်တော့မဆုတ်ဘူးငါဝေဒနာဤတိုင်းပဲလို့ပြောလိုက်တယ်ဗျာဒါနဲ့ယန်းကြီးတွေကတရားကလည်းနာကျင်တော့တရားနာကျင်တော့ယန်းကြီးတာဒါကမင်းတစ်ခေါက်သွားပါဦးကွာဆိုတော့တစ်ခေါက်ပြန်လာပြီနော်တစ်ခေါက်သွားကြည့်ပါအောင်ကွာယူပက္ခဏဝေဒနာခန္ဓာသညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတဲ့ခန္ဓာ၅ပါးကိုငါငါဥစ္စာလို့များစွဲနေသေးသလားလို့ဒါကမင်းခေမကသွားမေးကြည့်အောင်ကွာဆိုပြီးလွှတ်လိုက်ကြပြန်လွှတ်လိုက်ကြတဲ့အခါကျတော့ရှင်ဒါကဆိုတဲ့ယန်းကတကသိရင်နှစ်ခေါက်ပြောင်းသွားပြန်ဒါနဲ့ရောက်ပြီခေမကစီတော်ကြောင့်ရောက်သွားတဲ့အခါမှာအရှင်ပြားတပည့်တော်ယန်းကြီးတွေကယန်းကြီး60ကလွှတ်လိုက်ပြန်ပါတယ်ဗျာအေးဘယ်ကိစ္စတော့
ခန္ဓာငါးပါးရှိပါတယ်ဗျာခန္ဓာငါးပါးငါငေါ့စာလို့များအရှင်ဖျားဆွဲနေပါသလားလို့မေးလိုက်ပါနဲ့ဘာယန်ကြီးတွေလျှောက်လိုက်ပါငါငေါ့စာတော့ဖြင့်မဆွဲပါဘူးဆိုတဲ့အကြောင်းမင်းပြန်ပြီးတကလာလျှောက်ချေဆိုပြီးဒါတကပြောလိုက်ဒါတကဒါတကယန်ကြီးလျှောက်ဆဲရှိရကောသာမိပြီးသွားပြီးတကလာအရှင်ဖျားအရှင်ခင်ကတော့ဝေဒနာတော့ဖြစ်တာပဲဗျာ ဖြစ်ပင်ပညာဆိုလဲငါငေါ့စာဒီလိုအစွဲတော့မရှိဘူးလို့ပြောပါတယ်ဖရာလို့ချက်ခိုင်းလိုက်ဒါနဲ့ဒါကရှောက်လိုက်တော့ယန်းကြီးတွေကကျေနပ်တယ်အင်းဒါဖြင့်ငါငေါ့စာပြုတ်ပြီဆိုတဲ့အဓိပ္ပာယ်ယူလိုက်အဲ့တော့ဒါဘယ်လိုဖြေတာတော့ဆိုတော့ဒကာကျော်ဒကာတစ်တူဒကာအုံးတို့သိရောပေါ့ဗျာအနာခံကဖြေလိုက်ငါငေါ့စာတော့မရှိပါဘူးသဘောကျ ဒါနဲ့အားလုံးဓမ္မတို့ကျွတ်တော်မှာဘာရေးကြည့်နေတယ်လို့ဆိုလို့ရှိရင်ငါငေါ့စာပြုတ်ဖို့ရအရေးဟာအလွန်ကြီးပါတယ်။ငါငေါ့စာပြုတ်ဖို့ရအရေးဟာအလွန်ကြီးကြပါတယ်။တခြားသောအရေးတဲ့ကြီးတယ်လို့အားလုံးဓမ္မတွေလေးစားစွာနဲ့မှတ်ပါ။ငါငေါ့စာပြုတ်ဖို့ဆိုတာအတ္တနဲ့အတ္တနိယကိုအတ္တကငါအတ္တနိယကငေါ့စာ ဘောကြယုံနံကငါတင်တယ်ရှင်လက်နန္ဒကောင်းသာမင်းကြီးငယ်ဝေစားတဲ့ငါဥစ္စာတင်တယ်အပြောတာပြောတာဘာဖြစ်မရှိဘူးနော်တင်တဲ့ဒိဋ္ဌိကိုဆိုတာအဲ့ဒါအခုနိုင်ငံဒီတဲ့ပုဂ္ဂိုလ်ကသူကငါဝေဒနာရှိတယ်တဲ့နေတယ်နောက်တော့မဆုပ်ဘူးဆိုတာတော့ပြောတာတို့တော့ယန်းကြီးတွေကရှင်သာတကဒုတိယအကျင့်ပြန်မေးခိုင်းတဲ့ခါကျတော့ရှင်ပြခန္ဓာ၅ပါးရှိတယ် ငါငေါ့စာလို့များဆွဲနေပါသေးသလားလို့မေးလိုက်တဲ့ခါကျတော့ဒါတကကိုရှင်ခေမကနာခံကငါငေါ့စာတော့မရှိပါဘူးကွာလို့ယန်းကြီးတွေသွားလျှောက်လိုက်ပါဆိုတော့ဒါတကနှောက်ပြန်ပေးတဲ့ကလာငါငေါ့စာမရှိတဲ့ကြောင့်သွားလျှောက်သွားလျှောက်တော့ယန်းကြီးတွေကငါငေါ့စာပြုတ်တဲ့သောတာပန်ပုဂ္ဂိုလ်ပဲလို့ဆိုတာသူတို့အကဲခံမိကြတယ်အဲ့ဒါကြောင့် သောတာပန်ဆိုတာဘာပါလိမ့်မလဲလို့မေးတဲ့အခါဂျိုပောက်တယ်လို့အောင်းမိနေတယ်။ယုံနာဓမ္မတွေရှိတဲ့အခါငါငေါ့စာတော့မဟုတ်ဘူး။ယုံနာဓမ္မသာဟုတ်တယ်။ဖြစ်ပျက်သာဟုတ်တယ်။ဒုက္ခသစ္စာသာဟုတ်တယ်လို့ဉာဏ်နဲ့မှပိုင်ပိုင်နိုင်နိုင်သိသွားလို့ရှိရင်ဒါသောတာပန်ပါပဲ။သဘောကျလား။ယုံနာဓမ္မတွေသည်ယုံနာဓမ္မသာရှိတယ်။အနိစ္စသာဖြစ်ပျက်သာရှိတယ်။ ဒုက္ခသစ္စာသာရှိတယ်လို့သုံးပြချက်ချထားပြီးသားအပြောတော့ဖြင့်မပြောမဖြစ်လို့ပြောတယ်အထင်ကဖြင့်တကယ်မရှိပါဘူးတရားယုံနာသာရှိပါတယ်ဖြစ်ပျက်သာရှိပါတယ်ဒုက္ခသစ္စာသာရှိပါတယ်လို့ဉာဏ်နဲ့မှအတိအကျသုံးပြချက်ချပြီးလို့ရှိရင်ဒကာကျွယ်တို့ဒကာသစ်တို့ဒကာအုံးတို့ဒါသောတာပန်ဉာဏ်ပဲအပြောတော့ပြောကြမှာပဲနော် မပြောမဖြစ်လို့ပြောတယ်လို့ဒကာဓမ္မတွေမှတ်ရတယ်။ဘုရားတော်မှာငါတို့ယူခဲ့သောအနန္တာငါသင်္ကန်းကြီးခင်းလိုက်ကွာအနန္တာတော့ခိုင်းသေးတယ်မခိုင်းရဘူး။အဲ့တော့အပြောငါကလူရင်မဟုတ်ပါဘူး။အထင်ငါကလူရင်ပါ။သဘောကျ။အဲ့တော့ဘုန်းကြီးဒကာဓမ္မတွေမှာဒီဝိဓုကိုသာလေး ဝေးချိတ်ထားပြီးခဏချိတ်ထားပြီးကိုဟာကိုငါငေါ့စာဖြုံပြီးကိုဆရာဘုန်းကြီးကပြောမယ်ဒါလေးအထူးကိုယ်စားပြီးတကလားဩဒိဋ္ဌဟာအတော်ရင်ကြည့်တဲ့ချက်ပါလားသောတာပန်တည်တဲ့ပုဂ္ဂိုလ်မှာငါငေါ့စာပြုတ်ရင်သောတာပန်တည်တာပဲဆိုတာတကယ်ဓမ္မတွေအတိအကျဆုံးဖြတ်ချက်ချပါသောတာပန်တည်တယ်ဆိုတာငါငေါ့စာပြုတ်တာသာမှတ်ပြီလို့ တော်တာပန်တည်တယ်ဆိုတာဘာပါလဲအပြောပဲလို့ပဲကြံနေနေဒကာဓမ္မတွေမစိုးရင်ပါနဲ့နော်တို့တော့ဓမ္မလာခင်လေးဒကာဓမ္မတွေမှတ်ကြတာဒိဋ္ဌိငါမာနငါဒီလိုငါကငါမျိုးရှိဒိဋ္ဌိနဲ့လည်းငါဆိုတာလည်းဒိဋ္ဌိငါပဲမာနကလည်းငါပဲအဲ့ဒါဒိဋ္ဌိငါသာပြုတ်တယ် အနာဂံများမှာမာနငါကြံတယ်လို့လည်းမှတ်ထားကြပါဒိဋ္ဌိငါကတော့မာနငါကတော့အဲဒီတော့ဓမ္မတို့
ကျတော့လူများပြုတ်တာကြားရသဖြင့်လဲဩတော်ပါပေတယ်အပေလေးပါတကပိတ်တယ်ဒိဋ္ဌိဖြုတ်ပါပေတယ်တန်လျက်ခရီးကြီးကိုဖြင့်အင်းအများကြီးပြတ်သွားပါဘောလားလို့မဆိုရဘူးလဲဒိဋ္ဌိငါပြုတ်လို့ရှိရင်ဒကာဓမ္မတို့မဟာဝဂတန်ယုတ်ပါဠိတော်ဘယ်လိုများလာတယ်ဆိုတော့ဥစ္စာအမှန်တန်အားကြစရာအတက်စရာဝမ်းမြောက်စရာကိုယ့်ကိုယ်ကိုအားကိုးစရာကိုယ့်အတွက်ဝမ်းမြောက်စရာဒကာကျော်ဒကာတက်တို့အမှန်တန်ကောင်းယူဇနာ50ရှိတဲ့ယူဇနာ50စရူယံပတ်လေရှိတဲ့ရေကန်ကြီးတဲ့မှာအ낵ကလည်း50ပဲဒကာတက်ထားပါရည်ကိုနှခနဲ့ညင်းနေအောင်ရှိပေသည်အဲ့ဒါမြက်ကလေးနဲ့တမန်မြက်ကလေးဖြားလေးနဲ့သွားတို့လိုက်ကုန်းမော်သွားခါလိုက်ခုနှစ်ခါခါလိုက်တော့ရေမှုန်လေးခုနှစ်ခါခုနှစ်ခုတော့ဖြင့်ဒါကြေကုန်းမော်ရောက်မှာပေါ့ဟုတ်ပါဘူးတို့တော့ယူဇနာအနဲ့ယူဇနာ50ရှိတဲ့ရေနဲ့ယူဇနာပတ်လည်း50အညီမျှရှိတဲ့ရေနဲ့နှိုင်းချိန်လိုက်ခုနှစ်မုံအပေါ်ရောက်သွားတာမပြောပါတော့ပါဘူးကျန်တာကအများကြီးပိုနေတယ်မဆုံးနိုင်ဘူးလားဒါဖြင့်ပြင်မက်ကရေသည်မပြောပါတော့အတွင်းကျန်တဲ့ရေသည်အလွန်များပြားဆိုလိုက်ဒီမှာလည်းဒီယနေ့ဒကာဓမ္မတွေဟောမှဥစ္စာငါငေါ့ဥစ္စာပြုတ်လို့ရှိရဖြင့်အလွန်ကျေးဇူးများတာကိုသိစေခြင်းလို့မဟာဝဂတန်ယုတ်ပါဠိတော်ထုတ်လာတယ်ဒဂရမတွေမှာခေါင်းပြလဲပြအပေထဲမှာနှစ်ပေါင်းများစွာနေသူများပါးစပ်ထဲမှာသေရကြည်ရလန်းဆုံးတဲ့ဒုက္ခပေါင်းဟာတဲ့ငါငေါ့ဆိုပြုတ်တဲ့ပုဂ္ဂိုလ်ဟာဒဂရမတို့ရေမှုန်နဲ့အမြ၊ကံထဲမှာရှိတဲ့ရေမှုန်လေးတွေတမမြတ်ဖျားမှာပါတဲ့ရေမှုန်လေးတွေနဲ့အမြဆိုတော့ဒီထဲမှာရေမှုန်လေးတွေနဲလားရေကံထဲမှာလေတမမြတ်နဲ့တို့တို့ခါမယ်ဆိုကုန်းနေရရှိရအဲ့ဒီအမြတ်ရှိတဲ့ရေကန်ထဲမှာရှိတဲ့အမြတ်ရေမှုန်တဲ့အမြတ်ဒုက္ခတွေဟာငံငေါ့စာပြုတ်တဲ့ပုဂ္ဂိုလ်မှာနောက်လွတ်သွားတယ်။ကုန်းပေါ်မှာခါလိုက်တဲ့ခုနှစ်ခုလောက်ပဲအမှုန်လေးအတွက်ဒုက္ခကြံတော့တယ်။ဆိုတော့မြေတက်နေတဲ့ဒုက္ခတွေပိန်သွားပြီဆိုရိုက်ပါလား။မြေတက်နေတဲ့ဒုက္ခတွေဟာပိန်စီပြောက်ပြက်သွားပြီအဟောတိကံဖြစ်သွားပြီလို့မဆိုနိုင်ဘူးလား။ရည်တွက်နိုင်တဲ့ခုနှစ်ခါဒုက္ခတော့ဖဲကြံတော့တယ်။ဒါပြန်ငံငေါ့စာပြုတ်ဖို့ဟာသူတခါပြုတ်လိုက်တယ်ဆိုရင်ဒုက္ခပေါင်းမရည်တွက်နိုင်တဲ့အနန္တပြုတ်တယ်ဆိုတာဘုရားဥပမာပြလိုက်။သဘောကျ။ဒါပြန်ဓမ္မတို့ငံငေါ့စာပြုတ်ဖို့ရည်ဟာကသာယေသမီးစီပွားရေးနိုင်ငံရေးအလုံးစုံသောအရေးကြီးတဲ့ရှိတယ်မှတ်ပါ။ဒီရည်အကြီးဆုံးပဲလို့သုံးပြချက်ချပါနော်။သာယသမီးရှိပေါ်ရေးအလုံးစုံသောရေးတွေရှိတဲ့ရေးတွေရှိပါတဲ့အခုအမေမမလို့ကျင်းနှံရောက်တာတွေအခုအမနာချက်လာသောသာသမီးလေးမမလို့အင်းအမြန်လာခဲ့ပါဆိုတာတွေဒါတွေအသာထားလိုက်သမှာရေးမရှိပါနဲ့ဒီငါနဲ့ငါဥစ္စာလေးပြုတ်ဖို့ရရေးကူတာအကြီးဆုံးထားဒါပြုတ်လိုက်ရလို့ရှိရင်ဖြင့်ကုန်းပေါ်မှာခါတဲ့ခွန်ခါဒုက္ခသာကြံတော့တယ်ရေကန်ထဲမှာရှိတဲ့သမမေဖြစ်တာလေအမှုတ်များစွာသောဒုက္ခတွေချုပ်ငင်းရုပ်သိမ်းသွားဆိုတော့ဒီရေးဟာကျွတ်လို့အရေးကြီးခန်းချောက်အောင်လောက်ရမယ်အရေးဆိုတာဒကာကျွဲတို့ဒကာတက်တို့ဒကာအုံးတို့မှတ်မိပေါ့ဗျာရေးမရှိဘူးလေရှိပါပါဘုရားဒါပဲညာနဲ့ချိန်တာတော့လို့ဒကာဓမ္မတွေကမေးတော့ဘုရားသဗ္ဗိဗိဒညံတော်ဒီဟူသောချိန်ဝင်တဲ့ချိန်ကြည့်သဗ္ဗိဗိဒညံတော်ဒီဟူသောချိန်ဝင်တဲ့ချိန်ကြည့်လိုက်တော့ဩအမှန်တန်သိကြလိမ့်မှာတဲ့ကိုတော်ကြီးအတိမှသူ့တဲ့သိတဲ့ပုဂ္ဂိုလ်မရှိဘူးအမြင်ဆုံးသိတန်းကုန်သိအတိဆုံးသိတဲ့ကိုတော်ကြီးဉာဏ်ချိန်ခွင့်နဲ့ချိန်ပြီးပြောတဲ့စကားဖြစ်လေသောကြောင့်ကျွတ်တော့မယုံမရှိနိုင်တဲ့အမှန်တန်မှန်ပြီလို့ဆုံးဖြတ်ချက်ချာဒုက္ခဘောင်အနန္တငါငေါ့စားတာပြုရင်ဒုက္ခဘောင်အနန္တဘယ်နဲ့နေလဲပြုတ်သွားပြီဩဒါဖြင့်တရားဓမ္မတို့ငါငေါ့စာဆိုတာလေးပြုတ်သွားခြင်းကြောင့်ဒုက္ခအနန္တပြုတ်သွားတာဟာအမှန်တမ်းမှကျွတ်တို့ဒီဖြုတ်ရှင်စရာကောင်းပါကလားငါငေါ့စာနှလုံးဖြုတ်ဖို့ရဟာအမှန်အရေးကြီးတဲ့အလုပ်တစ်ခုပါလားလို့ဆိုပြီးအကြီးဆုံးအလုပ်ထဲသူ့တွန်းထားရမှန်ပါဗျာ
ဘာကြောင့်လုံးလို့မေးတဲ့အခါဘယ်အကုသို့မဆိုးတရားဓမ္မတွေလေးစားစွာနဲ့ပါလိုက်ငါကလာတာနောက်ဇာကလာတာကြီးမှန်ပါဗျာလာခြင်းနဲ့အကုသို့လာတရားဓမ္မတွေဘယ်ကလာတယ်ထင်လဲမှန်ပါဗျာငါကရင်လည်းလာရမယ်နောက်ဇာကရင်လည်းမှန်ပါဗျာငါဘာမှလို့တော့ဆိုတဲ့ဥစ္စာလဲငါကလာတာငါပြည့်စုံမသိနဲ့ငါသာမသိနဲ့ငါမြင်ဟုတ်လားငါရံမကျူးလွန်တဲ့အစရှိသည့်ဥစ္စာလည်းငါဥစ္စာကလာဒါဖြင့်အကုသို့ဟူသည်မအစလက်တယ်ကဖြင့်ငါဆိုတဲ့ဒိဋ္ဌိငါဥစ္စာဆိုတဲ့ဒိဋ္ဌိဤဒိဋ္ဌိနှစ်ပါးကလာတာပဲဒါဖြင့်အကုသို့ရေတော့မြစ်တစ်ခုပြတ်သွားတယ်လို့ဆိုရင်လောဘဒါဖြင့်ဒကာဓမ္မတို့ငါငါဥစ္စာနှစ်ခုပြုတ်သွားလို့ရှိရင်ဖြင့်ယူဇနာ90ပတ်လည်ရှိတဲ့ရေကန်ကြီးအနက်ငလ90ဒီထဲမှာရှိတဲ့ရေမှုံနေရာနည်းတယ်လားဗျာအဲ့ဒီဒုက္ခတွေကငါငါဥစ္စာတလုံးပြုတ်တာနဲ့အကုန်ပြုတ်သွားဆိုတော့ဘယ်လိုပြင်ပြညာတော်ချိန်ဝင်ကြီးနဲ့ချိန်ပြီးပြောတာဖြစ်နေသောကြောင့်လည်းကောင်းချက်တော့ဟာကြီးကျယ်လာကြီးလာငါငါဥစ္စာဖြစ်ဖို့ရကအလွယ်လေးအများဆုံးနေထွက်လိုက်တာကအများကြီးလို့ဒီလိုလည်းမချိန်အကုသို့ဟူသည်မြငါငါဥစ္စာကလာတာမှန်ပါဘူးတပည့်ကြားမှန်ပါဘူးအကုသို့ဟူသည်မြမှန်ပါဘူးငါငါဥစ္စာကလာတာကြီးပဲလို့တခါကျော်တခါတက်တခါအောင်တော့မှတ်เสียပေါ့မှန်ပါဘူးစဉ်းစားကြည့်စမ်းစဉ်းစားကြည့်စမ်းကိုယ်ရင်ကိုယ်ရာရောက်သွားတယ်လို့ဆိုလို့ရှိရင်ဖြင့်ကိုယ်ရင်ဆိုလို့ရှိရင်ပဲကိုပြုပြင်မှဆိုတဲ့ဒုက္ခတွေကတခါတည်းလာမှန်ပါဘူးကိုယ်ရင်ကြရင်ကိုယ်တပည့်ရှိလဲခြင်းနဲ့ကိုယ်ပဲမကောင်းတာတွေအကုန်ပြောကျင်တယ်။ตายရပြန်လဲကိုယ်ပဲตายရကျင်တယ်။အဲကိုယ့်အင်ရလို့ဖြစ်သွားတော့ငါကကိုယ်နဲ့ငါနဲ့အတူတူကိုဗျ။အဲ့ဒါတွေလာလိုက်တဲ့အခါကျတော့သူကပေးတဲ့ဒုက္ခတွေဟာနည်းလား။နည်းပါဘူး။ဒါပေမဲ့ကိုယ့်အင်ကိုယ့်ရကိုတကယ်လို့အဝေးကပဲမိသန်ကြပြန်လဲ။သူများအင်အတွက်ဆွေးရင်ဒါလားကိုယ့်အင်အတွက်ဆွေးရင်ဒါလား။ကိုယ့်အင်အတွက်ဆွေးရင်ဒါလားကိုယ့်အတွက်ဆွေးရင်ဒါလား။အဲဒါပြန်ကိုယ့်အင်နဲ့ကိုယ်နဲ့လုံးနေတော့တာပဲ။မလုံးလိုက်အဲ့ဒါကြောင့်တရားဓမ္မတွေဘယ်ကထိတ်ထိတ်ဘယ်ကလန့်လားဘယ်လိုဒေါသဖြစ်ရဖြစ်ရဘယ်လိုပဲတန်တရားရှိရရှိရငါငေါ့ဆာနှစ်ခုကလာတာကြီးမှတ်ပြီဘုရားဘုရားဒါဖြင့်အပေသွားခြင်းအကြောင်းမှာဖြင့်တရားဓမ္မတို့ကျန်တဲ့လောဘဒေါသမောဟကြောင့်သွားသည်မဟုတ်သက်ကာယဒိဋ္ဌိဆိုတဲ့ငါငေါ့ဆာကြောင့်သွားတယ်ဘုရားလောဘဒေါသမောဟအကြောင်းသွားတယ်လို့ဆိုတော့ဥစ္စာဟာလောဘဒေါသမောဟရဲ့မှာမှခေါင်းဆောင်အကြီးဆုံးရှာပြန်တော့အပေပို့တဲ့နေရာဌာနမှာဖြင့်ဘုန်းကြီးတွေကဓမ္မတွေဒီဒိဋ္ဌိပို့ဆုံးမယ်ငါငေါ့ဥစ္စာကအပို့ဆုံးမယ်တန်တရားလဲတဲ့နေရာမှာရောကဲတခါစဉ်းစားကြည့်ပါဦးရှေးကုမရတဲ့အနာပေါက်တာများလဲဒိဋ္ဌိမိစ္ဆာဒိဋ္ဌိတွေဖြစ်သွားတယ်လဲသူပဲလက်သင်မကြဘူးဘုရားသခင်ကလည်းမကြွတဲ့မိစ္ဆာဒိဋ္ဌိတွေအားလည်းဒီတက္ကရာဒိဋ္ဌိကကြီးထွားလာတာတွေမှတပါဘာများဆိုရရှိသေးအဲ့ဒါကြောင့်ခွင်းတို့တရားဓမ္မတွေမှာဒီပြင်အားကိုမလို့ရခြင်းနေပါစီမကင်ရခြင်းနေပါစီငါငေါ့စာဖြုတ်တဲ့နည်းလေးဖြင့်လေးစားစွာနဲ့တက္ကရာကျွဲတို့တက္ကရာဦးတို့တက္ကရာတက်တို့လက်ဖြောင်လိုက်ပါသင်္ဃာငေါ့စာကလည်းဘယ်မှပင်းနေတော့လို့မေးဖို့လိုတော့တရားဓမ္မတို့ငါငေါ့ဥစ္စာဆိုတဲ့ဥစ္စာဒိဋ္ဌိဝိပန္နတာမဆုံးနိုင်ဘူးလားငါငေါ့ဥစ္စာဆိုတာဘာပါလဲဒိဋ္ဌိဝိပန္နတာကောင်းပြီဒိဋ္ဌိကလည်းဖြစ်ပြန်ဝိပန္နတာလည်းဖြစ်ပြန်ဆိုတော့ဒိဋ္ဌိဝိပန္နတာကိုဒိဋ္ဌိနဲ့ဖောက်ပြန်နေတာကိုတမာဒိဋ္ဌိမသွင်းရင်တော့ပြန်တဲ့ပါတော့မလားမိစ္ဆာဒိဋ္ဌိကြောင့်ဖောက်ပြန်နေတာကိုတမာဒိဋ္ဌိမသွင်းရင်တော့ဒါဖြင့်ဩဒိဋ္ဌိဝိပန္နတာဆိုတဲ့ဥစ္စာမိစ္ဆာဒိဋ္ဌိပဲမိစ္ဆာဒိဋ္ဌိကိုတမာဒိဋ္ဌိနဲ့ဆရာဘုန်းကြီးကူညီယူပြီးတမာဒိဋ္ဌိနဲ့ဒကာဓမ္မတွေအမှန်ကန်မြင်လိုက်လို့ရှိရင်ဖြင့်ဒိဋ္ဌိဝိပန္နတာပြုတ်သွားတော့မယ်မပြုတ်ပါနဲ့ဆိုလို့ရပါမရဘူးဒါဖြင့်ဒကာဓမ္မတွေဒီဒိဋ္ဌိကနင်သွားဟဲ့လို့ဖြုတ်ရမှာလားအမြင်တဲ့ပေးုံပဲလားဆိုတာယနေ့စဉ်းစားကြည့်အမြင်တဲ့ပေးုံပဲဆိုတော့ငါကြွယ်ရေဒီဥစ္စာမဖြုတ်တဲ့ရင်လည်းခက်တယ်ဖြုတ်တဲ့ရင်လည်းအလွယ်လေးပဲဆိုတဲ့အဓိပ္ပာယ်ရှင်းပါမဖြုတ်တဲ့ရင်လည်းဖြုတ်တဲ့ရင်တော့လည်းအလွယ်လေးပဲဆိုတဲ့အဓိပ္ပာယ်ကရှင်းသွားတော့
ဒဂရမတို့ဒိဋ္ဌိကြီးရင်ဒိဋ္ဌုပါရံဖြစ်ပါတယ်ဒိဋ္ဌိကြီးရင်ဒိဋ္ဌုပါရံဖြစ်လို့ရှိရင်ပြန်ဥပါရဏပြည့်เสียကမ္မကိုမသွားဘူးလားမသွားဘူးဥပါရဒိဋ္ဌိကြီးလာတော့ဘာဖြစ်တယ်ဒိဋ္ဌိကြီးလာတော့ဒိဋ္ဌုပါရံသဘောကျဒိဋ္ဌိပရမတော့ငါငါဥစ္စာပရမတော့ဒီလောက်တင်ထားသေးတယ်တော်တော်ကြာကြတော့ငါကောငါငါအချင်းအကြီးဆုံးမလာဘူးလားငါဥစ္စာကိုငါအချင်းအကြီးဆုံးဆိုတော့ဒီကြတော့ဒိဋ္ဌိကဘာလာဖြစ်လာဒိဋ္ဌုပါရံဖြစ်လာတော့ဒိဋ္ဌိနဲ့ဒိဋ္ဌုပါရံနဲ့ဟာအကြီးငယ်ပဲထူးတယ်ဒါဖြင့်အကြီးငယ်ပဲထူးတော့ဘူးဒိဋ္ဌုပါရံဆိုတော့ဥပါရံပဲလက်မသွားဘူးလက်သွားတော့ဥပါရဏပစ္စယဘယ်နဲ့ဆိုကမ္မဘောဟောကံကိုမြောက်ကံမမြောက်ဘူးလားကမ္မဘောပစ္စယဟောဇာတိလာတယ်ဒဂရမတို့ဒိဋ္ဌိမပြုတ်တော့ကံလာတယ်ကံလာတော့ဇာတိလာတော့ဒိဋ္ဌိကလာတဲ့ဇာတိလို့ဆိုလို့ရှိရင်ဖြင့်ဒဂရကျွဲဒဂရတတ္တုကစဉ်းစားဩအပေဇာတိပဲလာရမယ်ဘယ်ဇာတိလာရမလဲအပေဇာတိပဲလာရတော့မယ်ဆိုတော့ရှင်းလင်းပြီးကလာနေတဲ့တော့ဩဒိဋ္ဌိကြီးရင်ဒိဋ္ဌုပါရမလားဒိဋ္ဌိပါရဏဥပါရဏပစ္စယကာမဘောဆိုလို့ရှိရင်ဖြင့်ဒိဋ္ဌိနဲ့ပတ်သက်တဲ့ကံတွေအကုန်လုံးပြောင်းမှာမလုပ်ပဲဘူးလားဘယ်ကံတွေလုံးမလုံးဆိုတော့နတ်လည်းဖျားမှလို့ကိုယ်ပဲမကံတွေမလာပဲဘူးလားအင်းဒိဋ္ဌိတွေအစရှိတို့ကလည်းတကယ်ယုံကြည်ပြီးဒီကရတကယ်ဆွဲလန်းတာလည်းဒိဋ္ဌိပါရဏတွေသဘောကျအဲ့ဒီကဲဒိဋ္ဌိကြီးလာပြီဆိုတော့ဖြင့်ဒိဋ္ဌိပါရဏတခါလဲဖျားပဲအမျိုးမျိုးဒီတဲ့ပင်ဆိုင်မှာအကျိုးပေးတယ်ဆိုတော့ဒိဋ္ဌိပါရံဒီရေကံလေးတူလိုက်မှာအကျိုးပေးတယ်ဆိုတော့ဒိဋ္ဌိပါရံမလာဘူးလားဒီတော့သွားပြီဘာလေးလုပ်လိုက်လို့အဲအကျိုးပေးလာတယ်ဆိုတော့ဒါဘာတွေပါလဲညာဒိဋ္ဌိပါရံတွေကမလာဘူးလားအဲဒီဥပါရံတွေကြောင့်ကမ္မဘောဆိုတော့ဒိဋ္ဌိနဲ့ပတ်သက်ပြီးလာတဲ့ဒိဋ္ဌိကလောဘလောဘနဲ့ပတ်သက်တဲ့ကံတရားသာသနာဖြစ်နေပန်းလာအဲ့ဒီကံတရားလာတော့လောဘကံလောဘနဲ့ဒိဋ္ဌိနဲ့တွဲနေတဲ့ကံလို့ဆိုရင်လောဘအဲ့ဒီကံတွေကတော့ကာမဘဝဖြစ်เสียဇာတိဒါကြောင့်ဥစ္စာဆွဲသွားလို့ကြွက်ဖြစ်တယ်ဥစ္စာဆွဲသွားလို့ငွေဖြစ်တယ်ဥစ္စာဆွဲသွားလို့ဥဒ္ဒဆောင်ဖြစ်တယ်ဒိဋ္ဌုပါရံကလာတာဘာကလာတာဒဂရမတို့ဒိဋ္ဌုပါရဏဒိဋ္ဌုပါရဏဥပါရဏပြည့်เสียပါလားကမ္မဘဝဆိုတော့တခါတည်းငွေဖြစ်တဲ့ကံကြွဖြစ်တဲ့ကံဥဒ္ဒံဖြစ်တဲ့ကံဒီပေါ်နေသေတော့ကမ္မဘဝပြည့်เสียဇာတိဆိုတော့ဟောဒီမှာငွေဖြစ်လာတယ်ဖြစ်ပေဘူးလားဟောဒီမှာကြွဖြစ်လာတယ်ဟောဒီမှာဥဒ္ဒံဖြစ်လာတယ်ဆိုရင်ရောအင်းဒါဖြင့်ဒဂရမတို့တိရစ္ဆာန်မျိုးစုံအကုန်ဆုံးပြီးဒီကလာမဖြစ်နိုင်တဲ့တိရိစ္ဆာန်မရှိမဖြစ်နိုင်မရောက်နိုင်တဲ့အပေမရှိတာဒီလက်သေးရှာပါပါလိမ့်ဒိဋ္ဌုပါရံသဘောကျကြဘယ်ပါလိမ့်ဓမ္မဒိဋ္ဌုပါရံဆိုတာကောင်းကောင်းရှင်းဩဒါဖြင့်ဒိဋ္ဓုပါရံမသေးပါဘူးလားဆိုတာဓမ္မကြီးပေါ်လာပေါ်လာဦးလားဒိဋ္ဌုပါရံနော်ခင်ဗျားတို့ကဒိဋ္ဌိတမင်ရတာအောင်းမဲ့နေတယ်အခုသီလဝိပါရံဒိဋ္ဌုပါရံအတ္တဝါရုပါရံဆိုတဲ့ဥစ္စာတွေဥပါရံကြီးပဲဘုရားကဟောတော့ဒဂရမတို့ဒိဋ္ဌုပါရံကြောင့်အခုကြည်စာကမ္မဘဝဖြစ်လာတယ်။ကမ္မဘဝဆိုတော့ဒိဋ္ဌိဒီဥသောကြောင့်နဲ့ပတ်သက်ပြီးမဟုတ်တဲ့စေတနာတွေမလာဘူးလား။ဒီစေတနာတွေကြောင့်ဒဂရမတို့ဇာတိဆိုတဲ့အဲကြွဖြစ်ရတယ်၊မွေဖြစ်ရတယ်၊ဥဒ္ဒံဖြစ်ရတယ်၊စပကြီးမွေဖြစ်ရတယ်၊အစရှိတည်နဲ့ဒဂရမတွေဒီဇာတိတွေဟာလက်သေးရှာတကအောင်ဘယ်ကလာတာတော့ဒါဖြင့်ဒကာဓမ္မတို့အိမ်တိုင်းမှာကြွတည်မောင်းမရအောင်ဒီအိမ်ကြီးပြန်တက်ဘာတွေတုံးလို့မေးလို့ရှင်ငါအိမ်တို့ဒီပြင်မောင်းလို့ကိုမရဘူးမတတ်တယ်လို့ရိုက်ထုတ်ပြေးတယ်ပြေးညပြန်လာမယ်ဘာတို့ရတယ်ဒိဋ္ဌုပါရံဗျဒီအိမ်သားတွေကဖြစ်သွားတာသဘောကျဒီမအိမ်ရောင်းနေဘုရင်တင်တာတော့လို့မေးလို့ရှိရင်လေဒိဋ္ဌုပါရံကဖြစ်တာလေဒိဋ္ဌုပါရံကြောင့်ကိုယ့်အိမ်ပေါ်မှာဖြစ်နေတဲ့သရဝါလေးတွေဟာရေတွက်နိုင်ကြရဲ့
အဲ့ဒါစဉ်းစားစမ်းစဉ်းစားစမ်းဘယ်သူကလာတာလို့ဆိုကြမလားအရင်အရှင်နောက်အရှင်တွေလည်းအရှင်မောင်ကလည်းဒီနေရာရေတွက်နိုင်ရလားမေးတယ်နော်ဒီမှာအိမ်မြောင်လေးကျွတ်တေးတခါလေအမျိုးမျိုးဖုံဖုံပင့်ကူတွေမောင်းလို့မရနှင်းလို့မရတကအောင်ရှိမရှိအဲ့ဒါဘာတွေထင်ကြလဲအဲ့ဒါဒကာရမတို့ဧကံသူတို့ကဒိဋ္ဌိပါရံကဖြစ်တာကြီးပဲဆိုတာသုံးဖြတ်ချက်ချင်းတာသဘောကျလားဒိဋ္ဌိပါရံမဆိုးဘူးလားမဆိုးပါဘူးမယုံရင်တကယ်တက်တဲ့အိမ်မှာရှိတဲ့ကြွတ်တင်မောင်းချီညပြန်မလာဘူးဆိုတော့ဘုန်းကြီးဆိုရောပေါ့ဗျာအိမ်မြောင်နေမောင်းချာပြန်မလာပဲကမ္မိကရာဒီငါတော့မခွာဘူးกว่าကတ်မယ်ဆိုတဲ့ဥစ္စာလှဲ့ပြီးမကတ်ပဲအဲ့ဒါဘာကထင်ညာဒါဖြင့်ဒီမှာအရင်လူတွေကတော့လည်းကောင်းရှေးကလူကောင်းများစွာကတော့လည်းကောင်းဥပါရဏနဲ့ကတ်နေတာဆိုလို့ရှိရင်လွဲပါကဲဒါဒီတိရစ္ဆာန်တွေဖြစ်တာဟာဘယ်ကလာတာတုံးဆိုတာရင်းမိဗလားဘယ်ကလာတာဒိဋ္ဌိပါရံကလာတာဆိုတော့ဒကာဝန်တို့ဒကာကျွယ်တို့ဩဒိဋ္ဌိပါရံတဲ့ကြီးကျယ်ပါလားမကြည့်ကြဘူးလားကြည့်ပါဘူးခိုးပိန်လေးတွေများဒီမှာကနေတာမကျိုးရနေလည်းမခွာဘူးဘာလို့မခွာပါလဲမတော့ဆိုတော့ငါ့ရင်ငါရလို့ဖြင်းနေတယ်ဘာပါလဲသူဒိဋ္ဌိပါရံကဒိဋ္ဌိဥပါရံကနောက်ဘဝကဥပါရံကဒီဘဝမှာလည်းသူစွဲရပဲဥပါနေတဲ့အပြည့်ရှင်းဟုတ်ဘူးဗျာအရင်လူပြေတုန်းကဒိဋ္ဌိပါရံကအခုတိရစ္ဆာန်ပြတော့လဲဒိဋ္ဌိပါရံကျေစွပြရပဲအရင်လူတော်ကဒိဋ္ဌိပါရံကနေပြီးယခုတရိစ္ဆာန်ဖြစ်တဲ့အခါလည်းဒီငါနှင်ချလို့မုန်းချလို့မသွားဘူးမသွားတာဘာကြောင့်မလဲမလို့ဆိုတော့အရင်ဒိဋ္ဌိပါရံကနောက်ဒိဋ္ဌိပါရံကိုကျေစုပြုတယ်သဘောကျဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌိပါရံလောက်ကြောက်เสียကောင်းတာများဒကာကျွေးရှိသေးရဲ့မဖြစ်နိုင်တဲ့သရဝါရယ်လို့ရှိသေးရဲ့မရောက်နိုင်တဲ့အပယ်လို့ဒါဖြင့်ဒုက္ခတွေဘလောက်တုံးဆိုရင်ဘယ်နဲ့ဖြေကြ။ဒါဖြင့်ခေါင်းကပြောခဲ့တယ်။ဒီဥဒနာပတ်လည်းရှိတယ်။ရေမုံနဲ့အမြဒုက္ခတွေ။ဥဒနာ၅ရက်ပတ်လည်းရေမုံနဲ့အမြဒုက္ခတွေဟာဒိဋ္ဌိသာပြုတ်ကြည့်တမ်းပါ။ဒီတိရစ္ဆာန်တွေရောဒီအပယ်တွေရောပြောက်မပြောက်။ဒါဖြင့်တရားဓမ္မတို့ဒိဋ္ဌိဟာအထက်ဆုံးပဲ။အပယ်ရောက်တဲ့နေရာမှာအာအပယ်ဆုံးပဲ။ဆိုရိုက်ပါလား။ဒါကြောင့်သာဝတ္တဒသနာသံဗရာယတရားသူတို့မှာဇဟိတာဘွန်တိ။ဩဒုက္ခရှုပ်တဲ့နိဗ္ဗာန်မြင်လိုက်မှာပဲအဲ့ဒီဒိဋ္ဌိကွာတော့ကွာ။ဒီဒိဋ္ဌိကွာတော့မှာပဲသရဝပါရိစ္ဆဝိပ္ပမုတ်တော်ဆိုပြီးအပယ်လေးပါးမှာခொနဲ့ငရဲတလိဆံအိမ်ပြောင်းလို့အဆက်ရှိတူပေါ့ဗျာ။အပယ်လေးပါးမှာလွတ်တော်တယ်ဆိုတာကြည်စံတရားဓမ္မတို့ဒိဋ္ဌိကြောင့်လွတ်တာသူဟောထားတယ်။သာဝတ္တဒသနာသံဗရာယတရားသူတို့မှာဇဟိတာဘွန်တိဆိုရဲဥစ္စာသုဒ္ဓနိဗ္ဗာန်ပြည်ကြီးပါဠိတော်များတကယ်ကျွမ်းလာဦးလားဗျာအဲ့ဒါဒိဋ္ဌိတရားဖြတ်တာလားတဲ့ဒိဋ္ဌိပြုတ်သွားလို့ဒါတွေပြုတ်တယ်လို့ပြောတာလားဒါဖြင့်ဒကာရမတို့အရေးကြီးဆုံးအချက်ဖြင့်ပေါ်ပါဘူးဒိဋ္ဌိပြုတ်ဖို့အရေးကြီးတယ်ဒကာရမတို့ယနေ့အမနာမင်္ဂလာရှိတဲ့နေ့လို့အောက်မေ့ပါကျွတ်တော်တဏ္ဍာမှာခင်ဗျားတို့ဒိဋ္ဌိတန်ဖို့များတော့မပြောနဲ့ကိုမျိုးဗုဒ္ဓဘာသာမြန်မာလူမျိုးဖြစ်တာဓမ္မအဲဇာမဏိခင်မျိုးလို့ပြောချင်ပြောအမိုးတပင်ထိမခံမှုဖြစ်အမေဒါရဲ့ဒိဋ္ဌိပါဒံတပင်လဲမှာဒိဋ္ဌိရှိတပင်လဲမှာပါတော့နှစ်ပင်ကြတော့အမလည်းဒီလိုလို့ပြန်လို့ပါလားဒိဋ္ဌိတွေပြန်နေကြတယ်ဓမ္မတော့နည်းသလားမနည်းဘူးတဲ့အဲနောက်ကနေကြည့်လိုက်ကြည့်မှခံနိုင်ဘူးနောက်မှလည်းငါငါဟာပဲနောက်ကျောက်ကလည်းငါပဲရှေ့ကနေကြည့်ပြန်လဲရန်သူကိုအမြင်မတော်တဲ့ပုဂ္ဂိုလ်ကကိုယ်ကိုမျက်ဆောင်ထိုးကြမယ်ကြည့်ကြမယ်ဆိုလို့ရှိရင်ဘယ်နေရာကြည့်တာခံနိုင်ကြလို့ဒါကြောင့်ဘယ်နေရာကြည့်တာခံနိုင်ကြလို့ရှေ့ကကြည့်လဲဘေးကကြည့်လဲနောက်ကကြည့်ကောအထက်ကကြည့်ကောအောက်ကနေကြည့်ကောမခံနိုင်တာဘာလို့တစ်ခုလုံးဥပါဒါဆွဲတယ်တစ်ခုလုံးမှအချက်အရာမရှိဘူးဒိဋ္ဌိကဆွဲထားတယ်နေသလားဗျာဒါဖြင့်ဒိဋ္ဌုပါဒံဒီဒကာရမတို့ဒီကိုယ်လုံးမှာအမွေးမြင်ပေါင်းသံမေမောင်းသုံးကလေး6တန်းရှိတာမလဲဒိဋ္ဌိကသုံးကလေး6တန်းရှိမရှိဘူးလားဘယ်ဒါဖြင့်900တော့ကျော်တော့မှလဲအခုရှိနေ300တော့အယူမှောင်ဘယ်အယူကြည့်လိုက်ရဲ့ဒါငါအယူလေးပဲ
အစရှိနေတဲ့ဒိဋ္ဌိကဘလို့ကျေပြန့်တယ်ဆိုတော့ပေါ်ပလားပေါ်ပါဘူးဒါဖြင့်ဒီဥစ္စာတွေကလည်းဘယ်ဟာရှိပြီဘယ်ဟာရှိတာခံနိုင်ကြလို့မရပါဘူးဒါဖြင့်ဒိဋ္ဌိဘလို့များကြုံပေးရင်ဘယ်နဲ့ပြောမရပါဘူးမရမတတ်နိုင်များတော့ဒိဋ္ဌိပါရံဖြစ်ပြီဒိဋ္ဌိပါရဏပစ္စယကာမဘောကာမဘောပစ္စယဇာတိဆိုတော့ဒိဋ္ဌိကဒီကိုယ်လုံးမှာ36သန်းသောဆံမင်းလည်းရှိ9900တောင်ငွေတို့မှလည်းအငွေတွင်ဒီမခံနိုင်ဘူးဆိုတော့9900တောင်ငွေလေးတွေကရှိအဲ့ဒါတပင်ကြွမခံနိုင်ဘူးဆိုတော့ဒိဋ္ဌိဘုံဘလောက်ဆိုကြ9900ငွေဆိုကြပါတရားဓမ္မတို့9900ဟာအခုအနတ္တတွေအကုန်အတ္တဖြစ်နေတာဗျ36သောတွားတို့မှလည်းတရားဓမ္မတို့ဘယ်ချောင်းမှအပြုတ်မခံနိုင်ဘူးဘယ်ချောင်းမှနာရကျင်တာကိုလည်းဘယ်အကြောင်းမှသူတစ်ပါးကိုအလကားတက်တက်မပေးနိုင်ဘူးမဆွဲဘူးလားဆွဲပါအင်းဒိဋ္ဌိပါရံဘယ်လောက်များလဲများပါဘူးတော့ကြဲ့ကဲဒီဟာဓမ္မတော့ဒိဋ္ဌိဒိဋ္ဌိဆိုတော့အပေါ်ယံပြောတော့တကားအုပ်နင်းနေစီအခုတော့ရှေ့ကကြီးမခံနိုင်နောက်ကကြီးမခံနိုင်ဘေးကကြီးမခံနိုင်အောက်ကကြီးမခံနိုင်ထက်ကကြီးမခံနိုင်မခံနိုင်တာဟူသည်ဒီကားလို့ရှင်ငါဟာကြီးမမခံနိုင်တာပဲမှန်ပါဗျာတော့ကြဲ့အဲ့ဒါကြောင့်ဒကာရမတို့ငါဟာဆိုတဲ့ဥစ္စာတောင်မှဒကာရမတို့ငါငါကြည့်လည်းမခံနိုင်ဘူးငါဟာကြည့်လည်းဘာသွားပြီတော့ဗျာငါဟာလည်းနည်းလားငါဟာကဒီမြေမြေကြီးမှာမြေကြီးတမုံဆိုလို့ရှိရင်ဖြင့်မြေတွက်နေအောင်ကမှုန်နေများတယ်ဟုတ်လားအဲ့ဒီမြေမုံလေးတစ်ခုကိုလည်းတမုံမထိမခံနိုင်ရလဲငါဟာရှိနေဒါဖြင့်ဒိဋ္ဌိဘလောက်ကျဲတယ်ဆိုတော့ပေါ်လားပေါ်ပါဗျာဒါဖြင့်ဒကာရမတို့အပေရောက်ကြောင်းမှာပြန်သူကြောင့်ပဲဆိုတာသိလို့ဘုရားကသူ့အရင်ဖြုတ်กว่าဒါကြောင့်တတ္တယဝိယောမတောတေချာမနောအမတ်ကေတက္ကရာဒိဋ္ဌိံဘာနာယသတောဘိက္ခုပရိပ္ပစီဟောရှာဘုရားတစုစုပွင့်ဒါဟောရှာတယ်ယဝလန်စုတော်ဖြည်းဖြည်းမှနှုတ်ရှင်နှုတ်กว่าသူ့အရင်နှုတ်ပြစ်တယ်တက္ကရာဒိဋ္ဌိရင်ဥကောင်းမိလောင်တာဖြည်းဖြည်းမှညင်ညင်ညင်กว่าဒါကဓမ္မတော့တက္ကရာဒိဋ္ဌိကိုဘာဖြစ်လို့သူဒီလောက်တော့အရင်အရေးကြီးရပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်ညာလွန်လို့အကျိုးပေးမှာဆိုပါလွန်လို့ဆိုရိုက်မဆိုရိုက်တပည့်ကြတိဋ္ဌံတွေလုံးစုံအကုန်ပြည့်နေတာတရားဓမ္မတို့ဒိဋ္ဌုပါရံကြောင့်နာမရတဲ့ဆိုတာတပည့်ကြမရရောက်နေတာလေတိဋ္ဌာတွေအိမ်နာရည်တည်ပြီးရည်တည်ပြီးနေတာလေဒိဋ္ဌုပါရံကြောင့်ပဲဆိုတာသဘောကျ။ကဲဘဝများစွာတခါတည်းဒီမှာဒီလာပြီးဒီကလာဒီလန်ဒီသားကိုလှုပ်ကျွေးနေနေတာတွေကိုဒီသားသမီးတွေကိုလှုပ်ကျွေးနေနေတာတွေကိုငါမှမကျွေးဘူးကျွေးမလို့ဘယ်သူကပြောနေတာလဲငါဟာလေငါမှမကျွေးဘူးကျွေးမလို့ဟောငါရဲ့ငါဟာရဲ့လုံးပြီးဒီကလာတခါတည်းဒကာရမတွေကဖြစ်နေတာတခါတည်းမဲ့မလန်းဖို့လန်းကိုရှာခွန်မပိတ်အောင်ပိတ်ထားတာလဲဘယ်သူတို့ငါလည်းရှိနေပြန်တယ်ငါဟာတွေလည်းငါမွေးထားပြန်တယ်ငါဟာငါမွေးထားတော့မှငါမကျွေးလို့ရှိရင်ဖြင့်ငါခွေးဖြစ်ရှိရဲ့မဆိုဘူးလားဟုတ်ပါဘူးခွေးဖြစ်မှာကဒကာရမတို့အနည်းလေးနော်အပေကတည်းကဝေးတယ်ခွေးဖြစ်ရင်ခံကောင်းရအောင်မေးရင်းမိဗလားအဲ့တော့ဒကာရမတို့ကဲကြောတော့ကလည်းမင်းအကွာလူစိတ်ကလေးများပေါက်ဆမ်းပါကိုသားကိုသမီးအမှတ်တရားထားဆမ်းပါအမှတ်ရကြပါလေတက္ကရာရိရှိတော့ဟောကောင်းမြတ်ရေးမိဗလားကိုသားကိုသမီးရဲ့လည်းများအမှတ်ကလေးများထားဆမ်းပါဥကွာဒီလိုမှမတားလို့ရှင်လူတလိ္ဆံဖြစ်နေရောမယ်ဆိုတော့အဲသူတလိ္ဆံဖြစ်တယ်ဆိုတာတော်တော်သေးတယ်အပဲသွားရမှာရေးမိဗလားဒါဖြင့်ဒကာရမတို့တက္ကရာဒိဋ္ဌိဟာတပြင်တရားတဲ့အရေးကြီးတယ်ဆိုပြီးဘုရားကယမလန်စုအခေါင်းမိလောင်ဓာတဲ့ပုံမူပြီးဒီကလာသူ့တုတ်ပယ်ရမယ်ဆိုတော့ဟောတယ်မဟုတ်တယ်ရှင်းမလားရှင်းပါဘူးအဲဒီကလာ60ကျော်ပြီဒီသမီးနဲ့ဒီသားနဲ့ဒီမီးနဲ့ကိုနှုတ်ရဆောင်ပါရင်ကိုကြီးဆောင်ပါရင်ငယ်တုန်းကလည်းဆောင်မခဲ့ပါဘီထပ်ကိုလည်းကျွေးခဲ့ပါဘီစိတ်ကူကိုယ်ဦးရင်းနဲ့လှုပ်ခဲ့ပါဘီတော့တော့ရပ်ပါတော့ဆိုတော့ဒိဋ္ဌုပါဒံကရှိမရနိုင်ဘူးဗျာကိုယ်အကူမြေလုံးလည်းမကောင်းဘူးကားလည်းမကောင်းဘူးအားလည်းမကောင်းဘူးမကောင်းဝင်မဲ့လဲဆောင်မပြီးဒီကလာယူကြီးဆိုတာထိုင်ပြီးဒီကလာဒိဋ္ဌုပါဒံနဲ့နေလဲတော်သေးတယ်ဒီလိုဖြစ်နေရအိမ်ကနေထုတ်လို့မရတဲ့ရင်းမိကြဘာဆွဲနေတာဩငါ့အိမ်ကမရှိကြီးနဲ့ဖုတ်ဖို့ဖြစ်ချည်ရ
ဘယ်နဲ့တော့မြတ်ဒိဋ္ဌုပါရံလေးရိပ်မိကြဗလားအော်ငါများမရှိခက်ချီရဲ့ကိုအော်မငါရှိနေသေးလို့တောတုံသေးရဲ့ငါမရှိရင်ပါတော့အော်ငါမရှိပါဘူးစိတ်သာချပါရဲ့တော်ရကြဒီဒိဋ္ဌိငါရိဟုသောဒိဋ္ဌိဆွဲတာနဲ့ငါမရှိရပါဘူးပယ်ရောက်ပါလိမ့်မယ်စိတ်သာချနေကြဓမ္မတို့ငါမရှိခက်ပါလိမ့်မယ်လေလုံးမင်းနဲ့ခက်မလို့ကနောက်မှကိုကရင်ခက်မှာတပည့်ကြဒါဖြင့်ငါဓမ္မတို့ဒီအင်းကလူတွေဟာဒီသက်ဒီရွယ်ကြောင့်ဒီသက်ဒီသမီးဒီမိဒီမိဒီအိန္ဒိယဒီမြင်နာကမခွာနိုင်တာတွေတကားကြွယ်စင်းစားတာတပည့်ကြဘုရားကြောင့်တချို့များတရားဓမ္မတော့အိမ်မှာမိုးလည်းမရှိဘူးကားလည်းမရှိဘူးခြားတယ်ကလည်းစားလို့ဘုရားဟိုနေရာထိဆောင်ဖို့ဒီနေရာထိဆောင်ဖို့ဟာရွှေပါတော့လားဆိုတော့အိုမိဘများကောင်းချသွားတာတဲ့ဒိဋ္ဌုပါဒံကမလားဘူးလားမလောက်များဆိုးတယ်ဆိုတာကောင်းလို့ခင်တယ်လားမကောင်းမင်းနဲ့ကောမကောင်းလည်းခင်တာမကောင်းလည်းဒီနေရာဆွဲလန်းတာပဲနော်ကောင်းတယ်ဘဒုပါလင်းဒိဋ္ဌုပါရံဆိုရရင်မိဗလား gain ဒါပြန်ဒီတက်ကလေးကြောမှချူပေးတယ်ဒီနေရာလေးချူမိမှာပဲနေရာကြတယ်ဒီနေရာတော့ဘလောက်ပေးပေးမရောဘူးဘာတော့ဗျအမလေးကြောက်ရရေးပါလားသေးတဲ့ဒီနေရာပေါ့ဗျာအဲနောက်တစ်ခါပြန်ဖြစ်တော့အဲဒီနောက်တစ်ခါဒီနေရာပြန်ဖြစ်တော့အရင်လူတော့မဖြစ်တော့ဘူးအိမ်မြောင်တို့ကြွက်တော့ပဲဖြစ်တော့တပည့်ကြဘဒုကဖြစ်နေတာလေကဲဒါဖြင့်ဒကာရမတို့ဘာလို့ကြောက်လို့ဒိဋ္ဌုပါရံဖြုတ်ရလိမ့်မလို့အခုတရားတွေဒကာရမတွေမှာအိုလည်းမအားနာလည်းမအားသေလည်းမအားသေကနည်းလည်းမအားဘူးအိုရမအားတာကတော့ဒကာရမတို့သိတဲ့အတိုင်းနဲ့အိုပေမဲ့လည်းကိုယ်ကြီးဆောင်ပါခြင်းပါသေးတယ်နှုတ်ကြီးဆောင်ပါခြင်းမပါဘူးလားဒိဋ္ဌုပါရံဘလောက်ကြီးကျယ်တယ်ဆိုတာသဘောကျသေကနည်းကိုယ်တင်မှာရေးမကြည့်ဘူးနာရှိတော့ကိုသွားပြီးတော့တောင်းရင်ငါဖြစ်နေခဲ့လိမ့်မယ်အမလေးဒိဋ္ဌုပါရဟံကိုယ်ဗျာဒိဒုက္ခကြီးရောက်နေတာကိုဒုက္ခသစ္စာပါလားလို့နှောင်းသွင်းခိုင်းသလားငါဖြစ်ခဲ့လိမ့်မယ်လို့ပြောခိုင်းသလားအမလေးကြောက်ရရကြီးပါလားဒကာရမတို့ဘုရားပြောခိုင်းတာတော့အဲ့ဒါတေဂံကြီးများမှားရမြရေးမှနေလိုက်သေးတယ်ဘုရားရေးခိုင်းတာပါလေဘုရားရှင်မဘယ်လောက်ရှိတယ်ဘယ်ဝရှင်မဘယ်လောက်ရှိတယ်ဘယ်မှာနေမျိုးရှိတယ်အစရှိသေးတယ်လူကြီးပီပီဒိဋ္ဌုပါရံတွေကလာလိုက်တဲ့ဖြစ်ချင်းနဲသလားနဲပါဘူးရွှေမျိုးတွေပြက်ကုန်မှာရရယူစရာတွေဟာခက်ကုန်လိမ့်မယ်ဆိုပြီးဒိဋ္ဌုပါရံသာသေခံနေတယ်ဒိဋ္ဌုပါရံသာလာတာပဲအင်းပြာတိပိဒုက္ခမရဏမိဒုက္ခဆိုပြီးဒုက္ခသစ္စာကြီးများနှောင်းသွင်းနေမင်းမလားအောင်းမေတော့မဟုတ်သေးဘူးငါမရှိကုန်ခက်ကုန်လိမ့်မယ်ငါနဲ့တော့မသိတာတွေဘုံကြီးကြံနေတယ်ခဲရေးချက်ချွတ်ချက်ဟာဘာခိုင်းတာတုံးတယ်ဟုတ်မှာဟုတ်ပါမလားကြောက်ရရမကောင်းဘူးလားအင်းဒီကနေ့မှတရားဓမ္မတို့အပယ်သွားမဲ့ဥစ္စာကိုအရင်ဆုံးကလုတ်ခဲ့တာတွေဒိဋ္ဌုပါဒံတွေအားမရတဲ့နဲ့ဒီကနေ့ဖြည့်ဆွက်ယူသွားပြီးမပြန်နှမ်းသွားမယ်လို့လုတ်လိုက်သေးဒီလိုပဲမရောက်ဘူးလားရဒါနှိမ့်ချပြောတာမဟုတ်ဒိဋ္ဌုပါဒံဆိုးတာကိုပြောတာဒါကကြွယ်ရိမ့်မိလားဘလို့ဆိုးလို့ဒါပြန်ဒီပြန်အဘုဒ္ဓတွေသာဆဲဆန်းပါဦးဗျာဒိဋ္ဌုပါရံရင်ဖြုတ်ကြပါစို့တခါကျဘာလို့วะဒိဋ္ဌုပါရံရင်ဖြုတ်လိုက်တော့ဒကာဓမ္မတို့အပယ်လေးပါလွတ်တယ်ဆိုတော့တော်တော်နေရာကျပြီမဟုတ်လားကဲဒါဖြင့်အလုတ်တကအလုတ်ထဲမှာအရေးကြီးဆုံးလို့ကိုယနေ့စပြောပါတယ်ဆိုတာဒကာဓမ္မတွေသိကြပါဘူးဘာအရင်လောက်ရမလဲဘုန်းကြီးတဘောဖရာကြီးစိတ်ထားနခုစလုံးရှင်းပြပါမယ်တကအောင်လို့နော်ဒိဋ္ဌိရင်ဖြုတ်ပြီးသူတာသာကောင်းပါဒိဋ္ဌိကိုရှေ့ထားဖြုတ်ပြီးတော့မှလှူတန်းနေလို့အမှန်တန်ကောင်းမင်းမဒိဋ္ဌိပါတဲ့လူဆိုလို့ရှိရင်တခါတည်းဒကာဓမ္မတို့မတ်ဖို့တားချတယ်သူတိတော့မတားဘူးတနေ့ကတခါပြောတယ်မဟုတ်လားဒိဋ္ဌိပါတဲ့လူအိမ်မတ်ဖို့ကြာရောက်ကြလားအင်းသူတိတော့ဒိဋ္ဌိသတ္တိသဘောကျကဲဒိဋ္ဌိပြုတ်ပြီးတဲ့အခါကျလို့ရှင်ဖြင့်နာသုတိလည်းမတားဘူးနိဗ္ဗာန်ကိုတားပါဘူးဒါဖြင့်သူရှေ့ထားလို့ရမှာလားနောက်ထားလို့ရမှာအဲ့တော့တခါကျွဲတော့ဩအရေးကြီးတယ်ဆိုတော့ပေါ်လာမပေါ်လာဘူးလားခိုင်းတာဖြင့်ဒိဋ္ဌိပဲနေရာဆွဲကြတော့လို့မေးဖို့မလိုဘူးဩဒိဋ္ဌိဆွဲတာတခါဓမ္မတော့ခန္ဓာ၅ပါးမှာဆွဲတယ်ဘယ်မှာဆွဲ
ခန္ဓာ၅ပါးဆွဲတယ်ဆိုတော့ဒကာရမတို့ကမှတ်ထားရတာပေါ့ဒါရှေ့နားမှာပြထားတာပါပါလိမ့်မှန်ပါပါအဲ့ဒီခန္ဓာ၅ပါးမှာဆွဲတယ်ခန္ဓာ၅ပါးပဲလည်းများဆွဲသရုံလို့ဆိုလို့ရှိရင်ဖြင့်ငါမကြည့်နဲ့လာပြီငါမကြည့်နဲ့ဆိုတော့သူအစင်းရုပ်ကိုငါလုပ်နာမကြည့်နဲ့ဆိုတော့ဟိုကဒကာရမတို့ဥသေးကြည့်ရလားအဆင်းကြည့်တာဖြူတာဖြင့်ဖြူတဲ့အသားရည်အဆင်းပေါ့ဗျာညိုတာဖြင့်ညိုတဲ့အသားရည်အဆင်းမကြည့်ကြဘူးအဲ့ဒီအဆင်းရုပ်ကိုဒကာရမတွေကနာမကြည့်စမ်းနဲ့ဆိုတာအဆင်းရုပ်ကိုငါလုပ်လိုက်ယူပက္ခန္ဓာဘာလုပ်လိုက်ပါသဘောကျအဲ့တော့ဒါရင်ယူပက္ခန္ဓာကိုလည်းဒိဋ္ဌိကဆွဲတာဒါဖြင့်ယူပက္ခန္ဓာဆိုတဲ့အဆင်းရုပ်ကိုဒကာရမတွေကအဆင်းရုပ်လို့လည်းမသိအနိစ္စလို့လည်းမသိဒုက္ခသစ္စာလို့လည်းမသိသေးသေးကာလပတ်လို့ဖြင့်ဒီငါကမခွာဘူးခွာပါ့မခွာပါဘူးသဘောကျပြီနော်ကဲတခါတော့ပေါ့ဝေဒနာဝေဒနာဆိုတော့တခါကျော်တော့ဓမင်းလေးပါလေးစာကောင်းတဲ့အခါကျတော့အင်းဝမ်းပါရဲ့လားလို့မေးရင်ဘယ်နဲ့ပြောပါ့မလဲတခါတေဝစာကောင်းတဲ့အခါဘာဖြစ်လို့လဲငါစားကောင်းလို့ဝေဝုံးမဲ့တာရသေးတယ်ဒီနေ့ကတော့ငါခက်ကြီးกว่าဒီနေ့ကတော့ဘာစားစားခါနေတာပဲအခုတော့ပြန်ငါဘာစားစားချိုးလာပြီဟင်အဲဝေဒနာကိုဘာစားလိုက်ပြန်ငါစားကောင်းတာပြန်တပည့်ကြအေးငါမပြောရင်ခက်လိုက်မယ်ငါမပြောရင်ခက်လိုက်မယ်ဒီကလေးတွေကကိုယ့်ဟာသူ့ဟာရယ်လို့သိတာမဟုတ်ဘူးဟောငါပြောလိုက်တယ်အခုတော်တော်သေးတယ်ဆိုတော့မှတ်ထားတာလေမှတ်ထားတဲ့ပညာလေး तू ပြောလိုက်တော့တဲ့မကောင်းဘူးလားအဲ့ဒါကပညာကိုငါခြံလိုက်တာငါပြောရင်အလွဲပေးလိုက်ပါဒါ तू ကတော့မှတ်ထားတယ်မှတ်ထားတာကိုကလေးကအလွဲပေးသေးရလားမပေးဘူးလူကြီးကငါမှတ်ထားတာကိုဗျအဲ့ဒါကြောင့်ငါမရှိခဲ့မယ်လို့ပြောတာဒါပြောတာအင်းပညာကိုငါဆွဲနေသဘောကျတရားလေးတွေသူတို့ကပြစ်ထားလိုက်မယ်ဒီဆိုင်မှာသူတို့ပြစ်ထားလိုက်မယ်ဆိုလို့ရှိရင်ပြင်ဒီဖိုးနဲ့ဒီဆန်နဲ့ကတ်ထားတာတောင်မှတဲ့အောင်မရောက်နိုင်ဘူးငါများမရှိဘယ်နဲ့လုံးမလို့ခုကြည်စံတို့ဆွဲရံပြီးပေးလိုက်တဲ့ဆာလွဲကြီးဒီငါရှိလို့ခုပြင်ပေးလိုက်လို့ဒါတော့သွားသေးတယ်ကိုမှတ်ထားတာလေငါချင်းတယ်ပညာကိုပါချင်းတယ်စေတနာကိုငါချင်းတဲ့နေရာကဒကာရမတွေအများကြီးရှိပါသေးတယ်တဲ့စေတနာငါချင်းတာကငါသွားခြင်းများမီသွားခြင်းသွားလို့ရတဲ့ထုံးတဲ့စေတနာဗျအဲ့ဒါငါသွားခြင်းများမီဆိုတော့စေတနာကိုငါမဆုံးဘူးတပည့်ကြအဲ့တော့ဘုရားဓမ္မတို့ငါဝန်းတာလိုက်တာငါဝန်းနေလိုက်တာတခါတည်းပြောကြဘူးငါဝန်းနေတယ်နင်တို့ကငါဝန်းနေတယ်အမလေးဓမ္မနာကကိုငါဆွဲပြန်နင်တို့တွေကွယ်ရာနေပြီးကြည့်ရတဲ့အခါကျတော့ငါဝန်းတာပါတယ်ဆိုတော့ဝန်းတာတာကလောဘလောဘစိတ်ကိုငါဆွဲလိုက်ပြန်ဆိုတော့ခန္ဓာငါးပါးကိုဘာကြီးဆွဲနေမင်းတို့နေတော့ခန္ဓာ၅ပါးနဲ့ရှာထားတဲ့ပစ္စည်းတွေကြတော့ငါဥစ္စာဖြစ်တယ်မှန်ပါဗျာခန္ဓာ၅ပါးငါဆွဲလိုက်တော့သူရှာထားတဲ့ပစ္စည်းတွေကြတော့မှန်ပါဗျာအဲ့တော့ငါနဲ့ငါဥစ္စာငါမပြုတ်သေးငါဥစ္စာပြုတ်ပါမပြုတ်ပါဘူးအဲ့ဒါကိုဒကာဓမ္မတွေကငါမဟုတ်ငါဥစ္စာမဟုတ်ဆိုပြီးဒီကလာညံထဲမှာရှင်းထားရမှန်ပါဗျာစွန့်ရမယ်လို့မဆိုပါဘူးငါမဟုတ်ငါဥစ္စာမဟုတ်လို့သိထားရမှန်ပါဗျာအဲ့ဒါကိုတဲ့ဒကာရမတို့သုံးမြတ်ဖြစ်အောင်ကြည်ထားပါလို့မောဂရာဇာရာမဟောထားတဲ့နေရာအမှန်တင်ရှားပါတယ်တပည့်ကြသုံးမြတ်လောကအဝကတုမောဂရာဇာသရာတော်အတ္တ ानु ဒိဋ္ဌိဥပိ္ပဇာဧဝံမေစုသရောတိယဧဝံလောကံအဝခန္ဓာမေစုရာဇာနပတတိဆိုပြီးသုတ္တနိဗ္ဗာန်ပါဠိတော်များမသေးချာဟောထားအဲ့ဒါဖြင့်ဒကာရမတို့ငါငေါ့စာပြုံးမှသာလင်ဒိဋ္ဌိကပြုံးဒိဋ္ဌိပြုံးမှဒိဋ္ဌိပါရံကဘယ်နဲ့တော့ဒါဖြင့်အဲ့ဒီငါငေါ့ဥစ္စာကိုငါငေါ့ဥစ္စာမဟုတ်ဆိုတဲ့သုံးမြတ်ဖြစ်အောင်လုပ်လိုက်ပါသဘောကျဒါဖြင့်သုံးမြတ်ဖြစ်အောင်လုပ်ပါလို့ဆိုတော့ဒကာဓမ္မတို့ယုံလံကွဲယုံနဲ့ဒကာအုံးမပြီးသေးဘူးဖြစ်ပြတာကိုမြင်မှသာလင်တဲ့ညာတော့ပရိညာနဲ့မပြီးသေးသီရဏပရိညာဆိုတဲ့ဖြစ်ပြတာကိုမြင်မှသာတော့ဩငါငေါ့ဥစ္စာမဟုတ်လို့ဖြစ်ပြီးပြတ်တာကိုငါငေါ့ဥစ္စာမဟုတ်လို့ငါငေါ့ဥစ္စာမဟုတ်လို့အဲ့ဒီကဲဖြစ်ပြမြင်မှသာရင်သူ့ဟာကသီရဏပရိညာနဲ့ငါငေါ့ဥစ္စာဆိုတဲ့ဒိဋ္ဌိဟာပြုတ်အတ္တနဲ့အတ္တနိယပြုတ်သဘောကျဒါနဲ့တရားဓမ္မတို့ခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းဖြစ်ပြမြင်အောင်ကြည့်လို့ရှိရင်ငါငေါ့ဥစ္စာဘယ်နဲ့နေလဲအဲ့ဒါကြောင့်ဒ
ဒဂရမတွေဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ယူစိတ်ကလေးတွေပေါ်လာရင်လေအဲငါငါဥစ္စာကြီးဖြုတ်ခိုင်းတယ်တပည့်ကြအဲရုပ်ကလေးတွေပေါ်လာလဲဘာဖြုတ်ခိုင်းတာအဲ့ဒါဘာဖြစ်တော့ဖြုတ်ခိုင်းတာတုံးလုံးမဲတဲ့အခါကျတော့ငါငါဥစ္စာဖြုတ်လိုက်လို့ရှိရင်ပုံညတဓမ္မဖြစ်သွားပြီပုံညတဓမ္မဆိုတာငါမှလည်းစိတ်သုံးတယ်ငါဥစ္စာမှလည်းစိတ်သုံးတယ်အဲ့ဒါဘာခေါ်ကြအဲ့ဒါဒါကြောင့်ပုံမြတ်သောလောကအောက်ပဲခတူသဘောရပုံမြတ်တွေကပုံမြတ်ဖြစ်မှာဟိုပုံမြတ်နိဗ္ဗာန်ရောက်မှာဗျာယုံနာကပုံမြတ်ဖြစ်ပါမှာနိဗ္ဗာန်နေဦးသောပုံမြတ်နိဗ္ဗာန်ရောက်မယ်ဒီကပုံမြတ်မဖြစ်ရင်ဟိုကပုံမြတ်နိဗ္ဗာန်ရောက်ချင်လို့ဩဒီလိုအဆက်ပါလားဆိုတာလည်းယနေ့ရေးမိရမယ်ယုံနာကပုံမြတ်မဖြစ်ခဲ့သောနိဗ္ဗာန်ပုံမြတ်ကိုရောက်ကိုမရောက်နိုင်ဘူးရှင်းမလားဒါဖြင့်ဒကာဓမ္မတို့အမှန်အရေးကြီးဖို့ဆိုတာသဘောပါဒါဖြင့်ရုပ်ပေါ်လဲဖြစ်ဖြစ်ရှိရတယ်ဝေဒနာပေါ်ဖြစ်ဖြစ်ပါသိညာပေါ်ဖြစ်ဖြစ်ပါအဲစိတ်တွေပေါ်ရင်အဲကြိုက်တာတစ်ခုခုရှူအကုန်သူနဲ့တူကဖြစ်ဖြစ်ဖြစ်ကြပါပဲဒါကြောင့်ပြင်ဆက်ခန္ဓာအိ္ိဆာဆိုတော့တစ်ခုအိ္ိဆာဖြစ်ရင်ဇဏ္ဍာအိ္ိဆာပဲကွာသဘောကြဒါဖြင့်ဒကာဓမ္မတို့တစ်ခုခုဖြင့်စိတ်ကြရင်စိတ်ကြည့်ဖြစ်ဖြစ်ရှိကြဝေဒနာကြရင်ဝေဒနာရှုလိုက်အာဘာမတပိရမရှုခြင်းပြပေါ်လေစေဒုက္ခသစ္စာရှုမယ်ဆိုရင်လည်းဖြစ်ပြမြင်ဒုက္ခသစ္စာမြင်တာပဲအဲ့ဒီကလေးရှုနေလို့ရှိရင်ငါငေါ့စာမမစိတ်သုံးသေးဘူးလားစိတ်သုံးလို့ရှိရင်ဒါသုံညတဖြစ်သေးဘူးလားအဲ့တော့အဲ့ဒီသုံညတမြင်လို့ရှိရင်ဟိုသုံညတနိဗ္ဗာန်ရောက်ဖို့ရာတကားအောင်အလွယ်ပဲရောက်နိုင်တာပဲသဘောကြဒါဖြင့်ဒီကတုံညတမဖြစ်ရင်ဟိုဘက်တုံညတနိဗ္ဗာန်ကိုဒါဖြင့်လေးစားစွာနဲ့ဒီဟာတုံညတဖြစ်အောင်ယုံနာကိုတုံညတဖြစ်အောင်လောက်ရလိမ့်မယ်လောက်မှဖြစ်မယ်ဆိုတာဖြင့်ခမဲမရမစားရတာရင်းကြည့်ဒီတုံညတဖြစ်ဖို့အရေးကြီးသဘောကြခမဲကငါရဲ့မစားရသေးမသေးသေးဘူးသဘောကြတုံညတမဖြစ်သေးလို့ရှိရင်ဖြင့်ငရေဦးမသိနိုင်တာဖြစ်တယ်သဘောကြတုံညတဖြစ်တဲ့ဒီနေ့ကျတော့ငရေဦးကုန်သိမ့်တာရှင်းမလားကဲဒါဖြင့်ကျူးစားကြပါဖြစ်ပြမြင်အောင်ခဲတိုင်းဝတ္ထုကိုပြန်ဆက်ကြစို့ဒါရကကပြန်ပြီးဒီကလာမယ်ရှင်ဘုရားခန္ဓာ၅ပါးကိုငါငေါ့စားလို့အရှင်ဘုရားစွဲနေပါသလားလို့ယန်းကြီးတွေကအရှင်ဘုရားခင်မကကိုအမေးခိုင်းပါတယ်ဘုရားဒါနဲ့ရှင်ခင်မကကအနာခံဘူးဗျအနာဂံဆိုတော့ဒိဋ္ဌိထုတ်ပြီးသားမနေဘူးလေ။ကွာတဲ့ခန္ဓာ၅ပါးတော့ရှိပါတယ်တဲ့။နိဗ္ဗာန်မှမရသေးတော့ခန္ဓာ၅ပါးတော့ရှိတာပဲ။အခုလည်းဓမ္မနဲ့နိဗ္ဗာန်မရတော့ခန္ဓာ၅ပါးတော့မရှိဘူးလား။ရှိပါဘူး။တို့တော့တဲ့ငါငါခန္ဓာ၅ပါးကိုတစ်ပါးပါးကိုမှငါငေါ့စားတော့မစွဲပါဘူးလို့ယန်းကြီးတွေလျှောက်ချီ။ရှိပါဘူး။သူဒိဋ္ဌိထုတ်ပြီးပြီးပြောလိုက်။ရှိပါဘူး။သဘောကျ။ရှိပါဘူး။ဒိဋ္ဌိထုတ်ပြီးပြီလို့ပြောတော့သာသကပြန်သွားပြန်တယ်နှစ်ခေါက်ရှိပြီနော်အရှင်မယားရှင်တပည့်တော်ခင်မကကြီးကပြန်ခဲ့ပါတယ်ဗျာယုံနံခန္ဓာ၅ပါးတော့ရှိပါတယ်လို့သူပြောပါတယ်တို့တော်လည်းတပါးပါးကိုမှငါငေါ့စားတော့မစွဲဘူးလို့မှားလိုက်ပါတယ်ဗျာလို့ဆိုတော့ဘုန်းနဲ့လူမမေးပြန်တာကတစ်ခေါက်ငါငေါ့စားရှိသလားလို့မေးလို့ပြန်ပြောတာကတစ်ခေါက်ဆိုတော့တကယ်တည်းနှစ်ခေါက်ရှိတယ်ဒါနဲ့ယန်းကြီးတွေကသုံးခေါက်ရှိအောင်မေးခိုင်းဒါကတော့အောင်လို့ကွာတရားနာကြံလို့နော်အဲ့ဒီတွင်ဒီနေရာလေးမှာဓာတကမသွားခင်ဒကာရမတွေကမှတ်လိုက်ပါဘုကရှင်ခေမကကယုံနာ၅ပါးခန္ဓာ၅ပါးရှိပါတယ်တခုသောတရားမှာငါငေါ့စားလို့ तू မစွဲပါဘူးဩဒါဖြင့်ယုံနာခန္ဓာရှိတာတွေကိုငါငေါ့စားလို့မစွဲရဘူးလို့ဟောတာပဲဆိုပြီးရိုင်း60ခါဒီမှာဓာတကပြောတဲ့စကားယူပြီးဒီကလာဒကာကျော်အထုတ်လိုက်သူတို့လည်းကောတာပန်တည်ကြ။မှန်ပါဗျာ။ဒကာဓမ္မတွေရိမ့်ပြီ။မှန်ပါဗျာ။ငကောပုရုဇဉ်နေနော်။မှန်ပါဗျာ။ဒီရှင်ခေမကကယုံနာဓမ္မကိုငါငေါ့စားမဆွဲဘူးလို့ပြောကြည်လို့ခေဓာတကကိုခိုင်းလိုက်တယ်နဲ့ဓာတကပြောတဲ့အတိုင်းယုံနာဓမ္မကိုငါငေါ့စားမဆွဲအောင်ကျင့်ရမလဲဆိုပြီးကျင့်လိုက်တယ်နဲ့ပဲဟိုမှာလည်းငါငါဖြစ်ဖြစ်တွေကိုမြင်ဖြစ်ဖြစ်တွေမုန်းပေါ့ဗျာ။ဖြစ်ဖြစ်တွေဒုက္ခသစ္စာမြင်ပြီးဆုံးသွားတဲ့အခါကျတော့ဟိုမှာလည်းရန်ကြီး60သောတာပန်တည်ကြ။မှန်ပါဗျာ။ကြည်စံတရားဓမ္မတို့ဘယ်တရားနာရလို့တုံးဆိုတာကိုရိပ်မိ။မှန်ပါဗျာ။နာငါဥစ္စာဖြုတ်တဲ့တရားနာရတာနဲ့
သောတာပန်တည်သွားတယ်သဘောကျဘာလူလို့ဘာဖြစ်ဟုတ်သေးရလားယုံနာခန္ဓာ၅ပါးကိုဘုရားငါငေါ့ဥစ္စာမဆွဲပါဘူးလို့ပြောတာတဲ့ယန္ကြီးတွေကလည်းဒါတကပြောတဲ့အတိုင်းငါငေါ့ဥစ္စာမဆွဲပါဘူးလို့ခေမကကပြောလိုက်တဲ့အတိုင်းသူတို့ကြင့်ကြံလိုက်တာနဲ့သူတို့လည်းဘာဖြစ်အဲသောတာပန်ဖြစ်ခြင်းငါငေါ့ဥစ္စာပြုတ်ဖြစ်တာသိကြပါလားသောတာပန်ဖြစ်ခြင်းဒါပြုတ်လိုက်လို့ရှိရင်သောတာပန်လောက်ပါဒါပဲရှိအဲဒီမှာယန္ကြီး60ဒီတကဦးကြီးတရားတော်နာတာမဟုတ်ဘူးနော်ဘုရားတရားတစ်ဆင့်ယူလာတဲ့ဈေးကမှတစ်ဆင့်နာယူလာတဲ့သောတာပန်ဖြစ်တယ်အဲမနာရဘဲနဲ့လည်းသောတာပန်မဖြစ်နိုင်ဘူးရိပ်မိပြီနော်ဒါနဲ့ယန္တိတွေကသူတို့လည်းသောတာပန်တည်တာသိကြတို့လည်းဟန်ကြပြီတို့ဆိုလည်းအမနာဟောကောင်းတဲ့ပုဂ္ဂိုလ်တူတယောက်ငါတို့စီကြွပါပင်းရမှလည်းသူကမမာဘူးသူစီတို့တွားတရားနာရမှလည်းသူကြောင့်ကချင်းချင်းလေးတို့ကလည်းဝါကြီးတယ်ဆိုပြီးကလာဒါကပဲတတ္တိယအချင်းပြန်လွတ်မယ်ဆိုပြီးဒါကတက်ပြန်လွတ်ပြန်ဒါကသွားရုံกว่าရှင်ခေုံကရှိသွားလိုက်ပါဦးငကဟုတ်ရှိတဲ့ခီးသွားမေးကြည့်စမ်းပါဦးกว่าယုံနံဓမ္မတွေကငါငေါ့ဥစ္စာတော့မဆွဲဘူးလို့ပြောတယ်ငါငေါ့ဥစ္စာလို့မဆွဲဘူးလို့ပြောလို့ရှင်ဖြင့်အရှင်ဘုရားရမ်းတာဖြစ်ပလားလို့မေးခဲ့ဒီအကွက်ကြကြမေးတာဒါကဓမ္မဒါရန်ကြီးတွေကမေးခိုင်းနေနော်ဒါနဲ့ရှင်သာရကကဒကာအောင်သွားပြန်တာပေါ့ဗျာသုံးခေါက်ရှိသွားပြီအရှင်ဘုရားရန်ကြီးတွေကလွတ်လိုက်ပြန်တယ်ဗျာအရှင်ဘုရားကယုံနာနှဘာကိုခန္ဓာငါးပါးကိုငါငေါ့ဥစာလို့မဆွဲဘူးလို့အရှင်ဘုရားပြောလိုက်တာကိုတပည့်တော်ပြန်ပြောတော့ရန်ကြီးတွေကကိုတစ်ချက်မှားလိုက်ပြန်ပါတယ်ဘုရားတမျိုးအရှင်ဘုရားကငါငေါ့ဥစာလို့မဆွဲတော့ဘူးလို့ဆိုလို့ရှိရင်အရှင်ဘုရားရမ်းတာလားလို့မေးခိုင်းမှာဟောမမရဲ့နဲ့တကအောင်ဖြင်းနေရတာဗျာ။ဘာတဲ့ဒါတကမင်းလည်းပြန်ရသွားရတာတွေလည်းသုံးခေါက်ရှိပြီတဲ့တို့ဆိုလည်းသွားပြောလိုက်ပါဦး။ယုံနာဓမ္မတွေတော့ဖြင့်ငါလိုလိုတော့ထင်းနေသေးတယ်တဲ့။ငါအစ်စ်လိုတော့မထင်တော့ဘူး။နှစ်ချက်ပြင်လိုက်တယ်ဒီတစ်ခါ။ဒါသတိထားနာတော်မှာဒီတရားမှာဒါလိုရင်ယုံနာဓမ္မတို့ငါလိုလိုတော့ထင်းနေသေးတယ်။ငါတကယ်ဖြစ်တယ်လို့တော့မယူတော့ဘူး။ဆိုတော့ဒိဋ္ဌိငါတော့ပြုတ်ပြီ။မာနငါကြံနေသေးတယ်ပြောလိုက်။ရိမ့်ပြီလား။ပါတယ်လို့။ဣမေတုပြန်စတုခန္ဓေတု။ဤဥပါရဏခန္ဓေတု။ဤ၅ပါးသောခန္ဓာတို့၌အဓိကတာငါလိုလိုတော့ထင်နိုင်ထင်နေပါသေးတယ်။အဟံပါဏအာမနာသမီးငါဟူ၍ကနတမနုပတ္တိမရှိဘူးလို့ငါလိုလိုတော့ထင်နေသေးတယ်လေငါလိုတော့မရှိတော့ပါဘူးဒီအိဗယ်ရင်းမိဗလားငါလိုလိုထင်နေတဲ့အထင်ကလေးကတော့ကြံသေးတယ်ငါအစ်စ်လားဆိုတော့လေဒီလိုတော့မရှိတော့ဘူးရင်းမိဗလားဒါဖြင့်ငါလိုလိုတော့ထင်အောင်ရှိပါသေးတယ်ပဲငါအစ်စ်တော့ဖြင့်မဟုတ်တော့ဘူးလို့ရန်ကြီးတွေသွားလျှောက်သွားသဘောကျဒါဖြင့်သူသူဟာသောတာပန်တဂရကအနာဂံတီလို့သူအနာဂံယံလို့စောစောကပြောထားတယ်။အဲခေမကကအနာဂံယံကဖြေလိုက်တာငါယုံနာနမခန္ဓာ၅ပါးကိုငါလိုလိုတော့ထင်းနေသေးတယ်တဲ့။ငါအစ်စ်လိုတော့ဖြင့်မရှိတော့ပါမမှတ်တော့ပါဘူးလို့ဖြေလိုက်တာအဲ့ဒါသွားရှက်ချီกว่า။သဘောကျလား။အဲ့တော့သူပြောလိုက်တဲ့စိတ်ထားအာဘောဓာအနာဂံကပြောလိုက်တဲ့စိတ်ထားသဘောဓာတကကြွယ်သိပြီလားယုံနာဓမ္မကို तू ဘယ်လိုလိုထင်သေးတယ်ငါတကယ်ဟုတ်တယ်လို့တော့ငါတကယ်ဟုတ်တယ်လို့တော့မယူဘူးတဲ့ငါလိုလိုတော့ထင်တော့ထင်နေသေးတယ်သဘောကျဒါဖြင့်ဒီလေးပဲရှင်းသာမာရဂဓမ္မတွေပါတယ်တော့မာနငါကြံသေးတယ်ဒိဋ္ဌိငါဒိဋ္ဌိငါမကြံတော့ဘူးသဘောကျဒါဖြင့်ဒဂဓမ္မတို့ဒီလေးပဲလေးဟာကအန္တာကံကဖြေတာဖြစ်သောကြောင့်ခမည်းတော်လေးစောစောမှတ်ရမယ်။မာနငါကပါတယ်။ကြံတယ်။ဒိဋ္ဌိငါကတော့ဒိဋ္ဌိငါကတော့ပြုတ်သွားပြီ။သဘောကျမလား။ဒါဖြင့်ဓမ္မတို့ဩမာနငါနဲ့ဒိဋ္ဌိငါဒီဘယ်သူကဖြတ်ပါလိမ့်မလဲလို့မေးတော့မာနပုံချက်။ဒိဋ္ဌိကအောက်မက်ကဖြတ်ချင်။မာနကဖြတ်နိုင်ရလား။အောက်မဲ့သုံးပါးကိုကမဖြတ်နိုင်ဘူး
မာနကဘာမဆိုးဘူးလားအဲဆိုးပင်ဆိုးညတော့လေအဲ့ဒီမာနကအပေကြတဲ့မာနမဟုတ်ဘူးဒိဋ္ဌိရောက်တာအပေကြရရင်းမိဗလားအင်းဒါဖြင့်ဒကာဓမ္မတို့စဉ်းစားပါဒိဋ္ဌိငါအရင်ဖြုတ်လိုက်လို့ရှင်မာနငါဟာကြံမင်းကြံညာတော့လေအပေလေးပါးတကားပိတ်ပြီးဒကာလာနေလို့ဆိုးရင်တော့မရှိဘူးသို့တော်သူ့မှာတော့ဖြင့်ရန်ကြီးတွေကရဟန္တာလားလို့မေးလို့ "तू ဟာရဟန္တာမဟုတ်ပါဘူး"လို့ဖြေလိုက်။ခင်မကရဟန္တာလားလို့ဒါတကအမေးမခိုင်းဘူးလား။အမေးခိုင်းတဲ့အခါကျတော့ "तू တော့ရဟန္တာမဟုတ်ပါဘူး"တဲ့မဟုတ်ပင်မဲ့ခန္ဓာ၅ပါးအပေါ်မှာတော့ငါလိုလိုတော့ထင်းနေသေးတယ်။ငါအစ်စ်ဖြစ်တယ်လို့တော့ तू မရှုတော့ပါဘူးမယူတော့ပါဘူး။ငါလိုလိုတော့ပါတယ်။ငါအစ်စ်ဖဲလို့တော့လေ။အဲ့တော့ငါလိုလိုအထင်သာရှိပါတော့တယ်ဒကာရမတို့ငါအစ်စ်ဖဲလို့ဆိုတာတော့မရှိဘူးဆိုတော့ဒိဋ္ဌိတော့ပြုတ်တယ်မာနတော့မာနကြံသေးတယ်လို့ तू ပြောလိုက်ရေးမိလားဒါဖြင့်ဘုန်းကြီးတို့ဒကာရမတွေမာနကြံတာကိုဘုန်းကြီးကဒါတော့ပြည့်မစုံဘူးဒိဋ္ဌိအရင်ပြုတ်စေခြင်းတယ်ဆိုတာဒီဝတ္ထုခေမကတို့ဝတ္ထုထောက်တဲ့ဖြင့်ဒကာအောင်ရေးမရှိဘူးအပယ်လေးပါးချတာကမာနကချတယ်လားဒိဋ္ဌိကချတယ်သဘောကြဒါဖြင့်ဒကာရမတို့ဒိဋ္ဌိဖြုတ်ဖို့အရေးကြီးအမှန်အရေးမကြီးဘူးအဲဒိဋ္ဌိဖြုတ်ဖို့အရေးကတပည့်တို့ဘယ်လိုပြောရမှာတော့လို့မမေးနဲ့တော့ဖြစ်ပြတာမြင်မရှိစိတ်မြင်စိတ်ဖြစ်ပြမြင်လဲဒိဋ္ဌိပြုတ်တာပဲဝေဒနာဖြစ်ပြမြင်လဲမြင်ဆိုတော့ကမီးလေးလင်းလာလိုက်သေသွားလိုက်ဒီမြင်မျိုးမဟုတ်ဘူးအဲအခုဖြစ်တဲ့တရားလေအခုမရှိဘူးသိရင်ပြီးတာစိတ်ကလေးကလည်းအခုဖြစ်တယ်အခုမရှိဘူးဝေဒနာလေးကလည်းမရှိဘူးဆိုတော့ဉာဏ်နဲ့သိနေပြီတာရိပ်မိကြပါလားဉာဏ်နဲ့သာဖြေမြင်သိပေးပါဒကာရမတို့ဒါဒိဋ္ဌိပြုတ်နေတာပဲရှင်းမလားအဲ့တော့ဒိဋ္ဌိပြုတ်ဖို့ရာရေးရခဲရင်မလားဒါဖြင့်အပေတကားကိုပွင့်နေတာဒိဋ္ဌိမပြုတ်ရင်ပွင့်တယ်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်အပေတကားပိတ်သဘောကျဒါဖြင့်ဒကာရမတို့ဒိဋ္ဌိဟာရှေးဥစွာရေးကြီးတယ်လို့ခဏခဏသတိပေးတာလဲဒကာသိရိပ်မိရှင်းမင်းနော်ကဲအခုအဖြေကဘယ်လိုထွက်လာတော့လို့မေးတဲ့ခါကျတော့ဒါကအမေခိုင်းတဲ့ရန်ကြီးတွေကသုံးကောင်းမြောက်နော်အရှင်ဘုရားငါငါဥစ္စာလို့မဆွဲလို့ရှင်ရှင်ခေမကအရှင်ဘုရားဒီရဟန္တာလားလို့မေးလိုက်မေးလိုက်တော့ငါရဟန္တာမဟုတ်ဘူးတဲ့ဘယ်သူကဖြေတာတော့ရှင်ခေမကငါရဟန္တာမဟုတ်ဘူးတဲ့ရဟန္တာတော့မဟုတ်ပါဘူးတဲ့တို့တော်လဲငါခန္ဓာ၅ပါးကိုတဲ့ငါလူလူတော့ရှင်တော့ထင်တယ်တဲ့ငါအစ်စ်ဖြစ်တယ်လို့တော့ငါမယူတော့ဘူး။တပည့်ကြငါလိုလိုတော့ငါအစ်စ်ငါပဲလို့တော့အစ်စ်ငါပဲလို့တော့မယူဘူးဆိုတော့ဒိဋ္ဌိငါပြုတ်တယ်။မာနငါအဲ့ဒါဖြေလိုက်တာအဲ့ဒါရှင်ခေမကကပြန်သွား။အရှင်ဘုရားတဲ့။အရင်ကြီးတွေကအရင်ကြီးတွေကမေးခိုင်းတဲ့အချိန်တပည့်တို့သွားမေးပါတယ်ရှင်ပြရတယ်ငါငါဥစ္စာပြုတ်လို့ရှင်ရန်တာလားလို့မေးတော့ "तू ရန်တာမဟုတ်ဘူး"လို့လည်းတာဝန်ခံပါတယ်။သဘောကျ?အဲ့ဒါရန်တာမဟုတ်ဘူးဆိုတာလည်းတာဝန်ခံတာသိလိုက်တဲ့ဖြင့်ဒကာရမတို့သောတာပန်သရကအနာဂံဖြစ်တယ်လို့ तू ပြောတယ်။ရှင်းမလား?သောတာပန်သရအနာဂံတော့ तू ဖြစ်ပါတယ်တဲ့။တို့တော့ရန်တာတော့မဟုတ်ဘူး။အခု तू ကြားနေတာလဲ तू ရှင်းမပြဘူးလားခန္ဓာငါးပါးရှိလိုက်တဲ့အခါငါလိုလိုတော့ထင်းနေသေးတာပဲငါအစ်စ်လားလို့ရှုလိုက်တဲ့အခါကျတော့လဲငါအစ်စ်တော့လဲတရားတော့မထင်တော့ဘူးငါအစ်စ်တော့မဟုတ်ဘူးတဲ့ဒါအနိစ္စဒုက္ခအနတ္တဒုက္ခသစ္စာပဲဆိုတော့ तू သိတယ်ငါလိုလိုထင်ရတော့လဲကြံနေသေးတယ်ဆိုတော့တရားကျွယ်စဉ်းစားစမ်းဘာငါကြံနေတာမာနငါကြံတယ်ဘာကြံပြီးတော့ဒိဋ္ဌိငါကပြုတ်တယ်ဒါဖြင့်ဒိဋ္ဌိငါနဲ့မာနငါထူးဘူးလားထူးပါဘူးငါအစ်စ်ထင်နေလို့ရှိရင်ယုံနာဓမ္မတွေကိုငါအစ်စ်ထင်ဒိဋ္ဌိဩဒါငါလိုလိုပဲပြောငါလိုလိုထင်အောင်ထင်မှားလေးတော့ပြောနေတာကတော့မာနပါကိစ္စမရှိဘူးသဘောကျဒါနဲ့ရှင်ဓာတကဒကာသိပြန်တော့ပြန်တယ်၆ခေါက်ရှိတာပြန်တော့ပြန်ကြီးတွေမဲလေရန်ကြီးတွေကအေးပြင်မပြန်ခဲ့ဘူးလားပြန်ခဲ့ဘယ်နဲ့ဖြေတုံးกว่า तू ဟာတဲ့ငါငေါ့စာမဟုတ်ဘူးဆိုရင်းရောက်ရှင်ဘုရားရန်တာလားလို့တပည့်တော်မေးပါတယ်ရှင်ဘုရားမြတ်မေးခိုင်းတဲ့အတိုင်းငါရန်တာတော့မဟုတ်ဘူးလို့လည်းအတိလင်းတောင်းခံတယ်ဗျရိပ်မိဗလားရန်တာတော့မဟုတ်ဘူးတဲ့
ရနာတော့မဟုတ်ဘူးတဲ့ဒီတော့ခန္ဓာ၅ပါးငါရှုကြည့်တဲ့အခါကျလို့ရှိရင်ဖြင်းတဲ့ငါလိုလိုအချိန်လေးကတော့ကြံသေးတယ်တကယ်တော့ငါလားလို့ဆိုပြီးညာနဲ့ကြည့်လိုက်တဲ့အခါကျတော့ဖြစ်ပြဲဒုက္ခသစ္စာပဲမြင်တယ်တဲ့ငါမှုံမှန်းသေးချာသိတယ်အချိန်ငါသာရှိတော့တယ်တဲ့အစွမ်းငါမရှိဘူးသဘောကျအချိန်ငါတော့အစွဲဒိဋ္ဌိဥပါဒံငါတော့မရှိဘူးဆိုတော့သူကိုယ်တိုင်ဖြေဘူးလားအဲ့ဒီကမှဒဂရမတို့ဩငါကြံတိုင်းအပေရောက်တယ်လို့အောက်မေ့မနေကြနဲ့မာနငါကြံတာကတော့အပေမြောက်တော့ဒိဋ္ဌိအခင်ငါကြံမှာသာဆိုရင်ရတယ်ဆိုတာသဘောကျအားလုံးကျင်းတ်ဗလားနောက်နေပြန်ကြလို့ရှင်မေးတဲ့ပုဂ္ဂိုလ်ရောဖြေတဲ့ပုဂ္ဂိုလ်ရောဒဂရမတို့အထက်ခါတွေဖြုတ်ပြီးတော့ရမ်းတာဖြစ်လေဦးမယ်ယနေ့တော့နိုင်ရှိသွားပြီနေပြန်မှာဆက်နာ